Hare Krishna. Hello, my Mangalava. Hare General Dine, no, the Kartik La Shravanam season, Manabai season, Dini Pyome Pravujiaro, Gopa Kumar Pravu, South Africa, Pibare, Tuaro, no, the Cape Town Ma, huh? Anina said, I'll say, Valo Pibare, in a town Salima, to Ramachari Wikera Pibare, Sao Niran Yomare, Ujari Nina Lopare, Cape Town Ma, Cape Town Ma, she the Takadu Male, Sending out Shibavi, Brachalo Nira. သူကတော့ကတ္တမကဏ္ဍဆွာမီမဟာရရဲ့နော်ညွှန်ကြားချက်အရခရီးတွေတွားပြီးတော့ရောက်တဲ့နေရာမှာစာအုပ်ရောင်သာသနာပြုနေသူဖြစ်ပါတယ်သူကတော့အခုဒီ church တွေနော်ပလီတွေနော်ဒီ radio television တွေမှာသူ interview တွေပေးပြီးတော့နော်ပြကြားလုပ်နေတဲ့သူဖြစ်ပါတယ်အဲဆိုတော့အခုပရဘူကြီးရှိရနေပြီးတော့ကျွန်တော်တို့ဒီနေ့ကောင်းစဉ်ကတော့ why we need to improve our consciousness for life and connect with the supreme ပေါ့နော်ဘဝအတွက်ကျွန်တော်တို့ဘုရားရှင်ကိုချိတ်ဆက်ဖို့ကျွန်တော်တို့ရဲ့အနုတ္တိကိုမြင့်တင်ဖို့အတွက်ကိုဘာအကြောင်းလိုအပ်တယ်လဲဆိုတော့ခေါင်းစဉ်နဲ့ကျွန်တော်တို့ကိုရှင်းပြပေးမှာဖြစ်ပါတယ် yes Prabhuji yes we can start you speak one or two line then I will translate and then we go on Okay. So, in the fallen condition, a spirit soul considers himself to be the enjoyer. ကျွန်တော်တို့ကအခုဒီဒိန်းကျုပ်ကံဝိညာဉ်ရဲ့အနေထားမှာရှိတဲ့အတွက်တဲ့ကျွန်တော်တို့ကဘာထင်လဲဆိုတော့ကျွန်တော်တို့ကိုကျွန်တော်တို့ပျော်မွေ့ခံစားထိုက်တဲ့သူတို့ထင်နေပါတယ်တဲ့ But when a spirit soul awakens from a dream of Maya, ဆိုတော့ဒီ spirit soul လို့ခေါ်တဲ့ atma ဟာနော်ဒီမာယာကနေပြီးတော့နိုးချလာတဲ့အခါမှာ he understands his true position of being a servant of Krishna. သူကအဲ့ဒီချိန်ကျမှသူ့ရဲ့စစ်မှန်တဲ့အနေအထားကိုသူတည်သွားတယ်အဲ့ဒါပါလဲဆိုတော့ဘုရားရှင်ကೃಷ್ဏရဲ့တာဝကတယောက်ဖြစ်တယ် So, unless he awakens from this state of a dream, ကျွန်တော်တို့အဲ့လိုမျိုးမနိုးအဲ့လိုမျိုးနေရာနေပြီးတော့မနိုးလာဘူးဆိုရင်တော့ there's no end to his suffering. ဆိုတော့ကျွန်တော်တို့သွားပြီးတော့ကျွန်တော်တို့ရဲ့ဒီဒုက္ခတွေကိုငြိမ်းအောင်လုပ်နိုင်မှာမဟုတ်ပါဘူးတဲ့ But whilst he is in a dream, ကျွန်တော်အိတ်နေတဲ့အချိန်မှာတော့ he considers suffering to be happiness. ကျွန်တော်တို့ကဘာတင်လဲဆိုတော့ကျွန်တော်တို့ရဲ့ဒုက္ခတွေကိုကျွန်တော်တို့ရဲ့ပျော်ရွှင်မှုလို့ထင်နေတယ်တဲ့ And this happiness and misery together they consider to be part of life. ဒီပျော်ရွှင်မှုတွေဒီတကယ်တမ်းတော့ဒုက္ခတွေပေါ့နော်အဲ့ဒါကိုကျွန်တော်တို့ကကျွန်တော်တို့ရဲ့ဘဝရဲ့တစ်စိတ်တစ်ပိုင်းလို့ကျွန်တော်ထင်နေကြတယ်တဲ့ A spirit soul is not aware that he is suffering. ဒီအာတမာကသူ့ကိုယ်သူဒုက္ခရောက်နေတယ်ဆိုတော့သူမသိပါဘူးတဲ့ So Krishna conscious movement ဒီကೃষ্ဏနုတ္တိအသင်းဟာ is meant to awaken the jiva from this kind of suffering for him to realize that I have to get out of this misery. တော့ကೃষ্ဏနုတ္တိအသင်းရဲ့အဓိကရည်ရွယ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ဒီအိပ်ပျော်နေပါတယ်ဆိုတော့ကျွန်တော်တို့ရဲ့အနုတ္တိကိုနှိုးချလာပြီးတော့ဒီဒုက္ခတွေကနေပြီးတော့လွတ်မြောက်အောင်ជីវကိုကယ်တင်ဖို့ဖြစ်ပါတယ်တဲ့ And therefore he start inquiring about his identity. အဲ့တော့သူကစပြီးတော့အဲ့မှာသူ့ကိုယ်သူမေးရတာပေါ့နော်ကျွန်တော်ဘာလုပ်လဲလို့ပါလို့ Who am I? Why am I in this suffering condition? ကျွန်တော်ဘာလုပ်လဲကျွန်တော်ဘာကြောင့်ဒီလိုဒုက္ခရောက်နေရတာလဲ I don't want to suffer. I don't want to die. Don't want to get old. ကျွန်တော်ဒုက္ခမရောက်ခြင်းဘူးကျွန်တော်တော့ပြဿနာမတက်ခြင်းဘူးကျွန်တော်အသက်မကြီးခြင်းဘူးကျွန်တော်မအိုခြင်းဘူးပေါ့ I don't want to be sick, but these conditions are forced upon me. ကျွန်တော်ကယောဂတွေပဲလည်းမဖြစ်ခြင်းဘူးပေါ့ဒါပေမဲ့ဒီဟာတွေအားလုံးကကျွန်တော်ညီမှာဖြစ်နေတယ် When this inquiry starts, ဒီ question ကိုဒီလိုမျိုးမေးခွန်းတွေကိုစပြီးတော့မေးပြီးဆိုတာနဲ့တပြိုင်နက် it's called Brahma Jigyasa. ဒါကို Brahma Jigyasa လို့ခေါ်ပါတယ်တဲ့ When this questioning starts, a jiva is considered to be awakened. ဆိုတော့ဒီလိုမေးခွန်းတွေစမေးပြီးဆိုတာနဲ့တပြိုင်နက်ជីវဟာနိုးကြလာပြီလို့ကျွန်တော်ပြောလို့ရပါတယ် But when this questioning is not there, a jiva is considered to be in an animal state. ဒီလိုမျိုးမေးခွန်းတွေကိုကျွန်တော်မမေးသေးဘူးဆိုတဲ့အချိန်မှာဆိုရင်တော့ជីវဟာသူကတလိษံအဆင့်လို့ပြောလို့ရပါတယ် Amongst cats and dogs, there's no questioning. ခွေးတွေကြောင်နေကြတဲ့မှာဒီလိုမျိုးမေးခွန်းတွေမရှိပါဘူး
Only in a human form, a jiva can question about his true identity. လူသားဘဝကိုရထားမှာပဲသူကကြီးပါကသူ့ရဲ့အကြောင်းကိုသူမေးခွန်းမေးလို့ရမယ် He inquires about his origin and why is in this state. ဒီသူ့ရဲ့မူလပဂတိခြင်းတွေကဘာလဲနော်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့သူမေးခွန်းမေးလို့ရတယ်တဲ့ And therefore, by this questioning alone, Krishna makes arrangements ဆိုတော့အဲ့လိုမေးခွန်းတွေမေးတဲ့အခါကျတော့မှပဲကရစ်ရှနာကလည်းစီစဉ်ပေးတယ်ပေါ့ for the jiva to get all the answers to his questioning. ဆိုတော့အဲ့လိုမေးခွန်းတွေကိုအဖြေရအောင်တော့ကိုကရစ်ရှနာကလည်းစီစဉ်ပေးပါတယ်တဲ့ So when a jiva is questioning and then look for answers, the answers are provided. ဒါတော့ကြီးပါကအဲ့လိုမျိုးမေးခွန်းတွေမေးတဲ့အခါကျရင်နော်အဓိပ္ပာယ်အဖြေလေးတွေကိုရရှိတယ်တဲ့တဖြည်းဖြည်း But when there's no such questioning, the suffering carries on. အဲ့လိုမေးခွန်းတွေမမေးသေးသေးကတော့ကျွန်တော်တို့ရဲ့ဒုက္ခတွေကဆက်ရှိနေမှာပဲ Where jiva comes to the point where he start to try to nullify everything. ဆိုတော့ကြီးပါကနောက်ဆုံးကျတော့ဘာဖြစ်လာလဲဆိုတော့ဒါတွေအားလုံးကိုသူကပျောက်ပြတ်အောင်သူစူးစမ်းတဲ့အချိန်တစ်ခုကိုရောက်လာတယ် Or maybe considers himself to be God. ဆိုတော့ဒါကလေကြာရင်ကြီးပါကသူ့ကိုသူဘာထင်လိုက်လဲဆိုတော့ဘုရားလို့ထင်လိုက်တယ် Even with this suffering, he still considers I am God. အဲ့တော့ဒုက္ခရောက်တဲ့လူတွေတော်တော်များအောင်မေးကြည့်ရင်သူတို့ကသူတို့ကိုသူတို့ဘုရားလို့ထင်နေကြတယ် And then deep illusion actually covers the jiva completely. ပြီးတော့သူတင်အောင်တင်မဖြစ်မှုတွေကသူ့ကိုလုံးဝကြီးဖုံးအုပ်ထားသလိုဖြစ်တယ်တဲ့ကြီးပါကို Where he exploits whatever is around him. တော့ကြီးပါကဘာလို့လဲဆိုတော့သူ့ဘဝလည်းမှာရှိတဲ့သူတွေကိစ္စတွေအားလုံးကိုသူအမျက်ထုတ်တယ် In this condition of like finding happiness, he just entangles himself more and more. ဆိုတော့သူအဲ့မှာပျော်ရွှင်မှုကိုရှိုင်းနဲ့ပို့ပြီးတော့သူ့ကိုသူနော်ဒီချုံနှောင်မှုတစ်ခုကိုသူ့ကိုသူတိဆောက်လိုက်သလိုဖြစ်သွားတယ် So effect is every object when it comes to existence, it has its original nature. ဆိုတော့ဒီလောကမှာဖြစ်တည်လာပါတယ်ဆိုတဲ့ဥစ္စာတွေအားလုံးဟာတဲ့သူ့မှာမူလပဂတိအနေအထားတစ်ခုရှိပါတယ်တဲ့ Just like fire, when fire starts existing, heat is there with fire. ဆိုတော့ဒီမီးစပြီးတော့ဖြစ်လာသလိုပေါ့ဗျာနော်မီးတစ်သားကနေပြီးတော့မီးစဖြစ်လာသလိုဖြစ်လာတဲ့အခါမှာဒီမီးမဖြစ်ခင်မှာတစ်သားထဲမှာမီးဆိုတဲ့ဓာတ်ဟာကိန်းအောင်မိသားဖြစ်တယ် When water starts existing, liquidity is there with water. ဆိုတော့ရေဆိုတာစပြီးတော့တည်ရှိတဲ့ချိန်မှာလဲရေမှာအရေးဖြစ်တည်မှုဆိုတဲ့ကိစ္စကပါပြီးသားဖြစ်ပါတယ် Water and liquidity cannot be separated. ရေကိုကျွန်တော်ကအရေးဖြစ်တည်မှုဆိုတာကနေပြီးတော့ခွဲထုတ်လို့မရပါဘူးတဲ့ Sometimes due to circumstance, water might seem to be solidified. တခါလေကြာရင်အခြေအနေတစ်ခုရနော်ရေဟာခဲတဲ့ပုံစံတွေ့ကောင်းတွေ့လိမ့်မယ် But those who understand the nature of objects, they understand that solidity is not the nature of water. ဒါပေမဲ့ဒီဟာကိုတကယ်အမှန်တကယ်သိတဲ့လူကတော့ရေဟာခဲတဲ့သဘောမရှိဘူးရေဟာအရေးသဘောပဲရှိတယ်ဆိုတော့သိပြီးသားဖြစ်နိုင်ပါတယ်တဲ့ It's only because of situation. အခြေအနေတစ်ခုရပဲရေကခဲနေရတာပေါ့နော် When that situation is taken away, water goes back to liquidity. အဲ့ဒီအခြေအနေကိုကျွန်တော်ဆွဲထုတ်လိုက်တဲ့အခါမှာရေဟာခဲတဲ့ဆိုတဲ့နေရာကနေပြီးသူ့ရဲ့မူလပဂတိနေထားဖြစ်တဲ့အရေးဘဝကိုပြန်ရောက်သွားပါတယ်တဲ့ Similarly, a jiva has its own nature. အဲ့လိုပါပဲတဲ့ကြီးပါမှာလည်းသူ့ရဲ့ငကိုမူလပဂတိအခြေအနေတစ်ခုရှိပါတယ် But due to circumstance, sometimes a jiva considers himself to be a master. ကြီးပါကအဲ့လိုအခြေအနေရှိတဲ့ဥစ္စာကို तू ကမသိဘဲနဲ့ तू အခြေအနေအကြောင်းပေါ့နော်သူ့ကို तू ဘာထင်လဲဆိုတော့ तू တခင်လို့ထင်နေတယ် He thinks I'm a man, I'm a woman, I'm a leader, I'm a follower. ဆိုတော့ तू ဘာထင်လဲဆိုတော့သူ့ကို तू ယောက်ျားလို့ထင်တယ်မိန်းမလို့ထင်တယ်ခေါင်းဆောင်လို့ထင်တယ်နောက်လိုက်လို့ထင်တယ် But these are only conditions. ဒါတွေအားလုံးကအခြေအနေတွေပဲဖြစ်တယ် When a jiva awakens and takes the process of bhakti, ကြီးပါကသူ့ကို तू နိုးချလာပြီးတော့ bhakti ဆိုတဲ့လမ်းစဉ်ကိုလိုက်တာခါကျရင် he comes to an understanding that all these misidentifications are just due to Maya. သူအဲ့ဒီကကြရင် तू ဘာသိလာလဲဆိုတော့ သူ့ကို तू အဲ့လိုမျိုးထင်တာတွေအားလုံးဟာမာယာအကြောင်းဖြစ်တဲ့ဆိုတော့ तू သဘောပေါက်လာတယ် He is eternally a servant of Krishna. သူဟာထာဝရဘုရားရှင်ကရစ်နာရဲ့ကြည်ကြုံဖြစ်တဲ့ကြောင်းနားလည်လာတယ် A jiva cannot be exempt from rendering service even for a moment. ဆိုတော့ကြီးပါကတကယ်တမ်းပြောရင်ဘုရားရှင်ကရစ်နာကိုစေပါမလုပ်ဘဲနဲ့တစ်စက္ကန့်နေတော့မှမနေနိုင်ပါဘူးတဲ့ If a jiva thinks I'm a master,တကယ်လို့ကြီးပါ
jiva ကသူ့ကိုယ်သူ master လို့ထင်တဲ့အခါမှာနော်သခင်လို့ထင်တဲ့အခါမှာသူစပြီးဒုက္ခရောက်တာပါပဲ So, as Krishna conscious movement, ဒီကစ္စနာနုတ္တိအသင်းကြီးဟာ we are begging Jivas, please end your suffering. ကျွန်တော်တို့ကဘာလုပ်နေလဲဆိုတော့ဒီ jiva ပေါ့နော်တက်ရှိတွေအားလုံးကိုကျွန်တော်တို့ကတောင်းပန်နေတာဖြစ်တယ်တဲ့ခင်ဗျားတို့ရဲ့ဒုက္ခတွေကိုရပ်ပြစ်ကြပါ By awakening your true nature as a servant of Krishna. ခင်ဗျားတို့ရဲ့မူလဘဂတိရဲ့နေတာဖြစ်တဲ့ဘုရားရှင်ကစ္စနာရဲ့ခြေကျုံဖြစ်တယ်ဆိုတာကိုသတိရကြပါ When a Jiva takes to a process of bhakti or devotional service, jiva ကပထမဆုံးစပြီးတော့ကစ္စနာရဲ့အနုတ္တိဖြစ်တဲ့ဘုရားရှင်ရဲ့ချစ်မြတ်စွာအလုပ်ကျေးပြုခြင်းတဲ့ဘဂတိကိုစပြီးတော့လှုပ်လာပြီဆိုရင် is guaranteed to get out of a suffering condition. အဲ့ဒီကနေစပြီးတော့သူဒုက္ခတွင်းထဲကနေလွတ်လာပြီဖြစ်တယ် As Krishna promises, give up all forms of religions and just surrender unto me. I will deliver you from all sinful reactions. အဲ့ဒါကိုကစ္စနာဂတိလည်းပေးထားတယ်ပေါ့နော်ရှိရှိသမျှတသမတွေအားလုံးဆွလုံးလိုက်ငါ့ကိုခိုးလုံးလိုက်ငါမင်းကိုရအောင်ကဲတင်ပေးမယ်မင်းရဲ့အကုသိုလ်တွေအားလုံးကိုပဲဖျောက်ပေးမယ်ဆိုတော့ဂတိပေးထားတယ်တဲ့ But the unfortunate condition is that even though you're begging a jiva to give up suffering conditions, they're not interested. ဒါပေမဲ့ဝမ်းနဲ့ကြာကောင်းတဲ့ကိစ္စကကျွန်တော်ဘယ်လောက်ပဲသွားပြီးတော့နော် jiva တွေကိုခင်ဗျားတို့ရဲ့ဒုက္ခတွေကိုငြင်းအောင်လုပ်ပါလို့တောင်းပန်လဲသူတို့လုံးဝနားမထောင်ကြဘူး They think as long as I'm a master, I'm an enjoyer. သူတို့ကဘာတင်ကြလဲဆိုတော့နော်သူတို့ကိုသူတို့တခင်လို့ထင်ပြီးတော့သူတို့ဟာပျော်ရွှင်ချမ်းသာမှုပျော်ရွှင်မှုအကျန်းကိုပျော်မွေ့ဖို့တော့ပဲစဉ်းစားနေကြတယ် As long as I have everyone around me as my subject to make me enjoy, I'm guaranteed enjoyment. ဆိုတော့သူကဘာတင်နေလဲဆိုတော့ငါပတ်ဝန်းကျင်မှာရှိတဲ့လူတွေငါပတ်ဝန်းကျင်မှာရှိတဲ့ຢာတွေအားလုံးကငါ့ကိုပျော်ရွှင်မှုပေးမဲ့ຢာတွေဖြစ်တယ်အဲ့ဒါတွေကပို့ပြီးတော့တေးကြတယ်လို့သူထင်တယ် Even though through service to oneself or like service to family and nation, no one is ever satisfied. သူကတကယ်လို့ service ပေါ့နော် စေဝါလုပ်တယ်ပေါ့သူ့ရဲ့မိသားစုသူ့ရဲ့ပတ်ဝန်းကျင်သူ့ရဲ့တငယ်ချင်းတွေအားလုံးကိုစေဝါလုပ်တယ်ဆိုရင်လည်းသူပျော်ရွှင်မှာမဟုတ်ပါဘူးတဲ့ But we still try by all means. ဒါပေမဲ့လည်းအဲ့ဒါကိုလုပ်ဖို့တော့ကြိုးစားကြတယ်ပေါ့နော်ကျွန်တော်တို့က Thinking that at some point I will become satisfied. အဲ့ဒါတွေလုပ်ပြီးတော့အနေနဲ့များတစ်ချိန်မဟုတ်တစ်ချိန်တော့ကျွန်တော်ပျော်လာမယ်လို့ထင်ပြီးတော့လိုက်လုပ်ကြတယ် Even though evidence is all around us that suffering cannot be ended simply by saving oneself, we still insist. ကျွန်တော်တို့သွားပြီးတော့အဲ့လိုမျိုးပြောကြတာပေါ့နော်သူခင်ဗျားတို့ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုစေဝါလုပ်လိုက်တာပြတ်မှာဒါဒီခင်ဗျားတို့ပြောမှာမဟုတ်ဘူးဆိုတော့ရှင်းပြကြတယ်ကျွန်တော်တို့ဒါပေမဲ့လည်း Attachment to sense gratification entangles the soul more and more. ဒါပေမဲ့ကျွန်တော်ရှင်းပြရမယ်လေကျွန်တော်တို့ရဲ့ဒီအာယုံခံစားမှုပေါ့နော်အာယုံခံစားမှုကကျွန်တော်တို့ကိုကျွန်တော်တို့ရဲ့ဒီဒုက္ခတွေမှာပို့ပြီးတော့ကျွန်တော်တို့ရှုပ်ထွေးပြီးတော့ချီနှောင်မှုကိုဖြစ်စေပါတယ် Only when a jiva renders service to the supreme personality of Godhead. ကြီးပါကဘုရားရှင်အမြင့်မြတ်ဆုံးဘုရားရှင်ကိုစေဝါလုပ်တဲ့အခါကျမှသာလျှင် Without attachment to the results of one's work. တော့သူ့ရဲ့အလုပ်နဲ့ပတ်သက်ပြီးတော့သူတန်ရောစင်မတွေ့ဘဲနဲ့ပေါ့နော်သူအလုပ်လုပ်တဲ့အခါကျမှသာလျှင် Only then a jiva experience pure happiness. အဲ့ဒီကကြမှာသာလျှင်သူဟာဖြူစင်တဲ့နော်မေတ္တာလိုကြွေးကိုသူခံစားမှာဖြစ်တယ် So the process of bhakti yoga, including the chanting of the holy name. ဆိုတော့ဒါကိုဘယ်လိုနည်းနဲ့လုပ်လို့ရလဲဆိုတော့ဘုရားရှင်ရဲ့နာမတော်ကိုရွတ်ဆိုခြင်းအဖြစ်လုပ်လို့ရပါတယ် And unentangles a jiva from suffering. ဆိုတော့ကျွန်တော်တို့ရဲ့ဒီဒုက္ခတွင်းထဲမှာနစ်နေတဲ့ကိစ္စဒုက္ခတွင်းထဲမှာချီနှောင်မှုရှိတဲ့ဥစ္စာကိုလည်းရပ်ပြလို့ရပါတယ် This chanting of the Hare Krishna Maha Mantra is not some mundane sound vibration. ဒီဟရိကೃಷ್ဏမဟာမန္တရာကိုရွတ်တယ်ဆိုတဲ့ကိစ္စကဘာမှတော့အရေးမကြီးတဲ့လောကီမှာရှိပါတယ်ဆိုတော့နော်ရွတ်ဆိုမှုတခုမဟုတ်ပါဘူး It comes directly from the spiritual world. ဒီမန္တရာကဘုရားရှင်ရဲ့လောကကနေပြီးတော့ဒီကိုဆင်းသက်လာတာဖြစ်ပါတယ် This is only Krishna's mercy to help us jiva get out of the suffering condition. ဒါဟာတကယ်တမ်းပြောဘုရားရှင်ကೃष्ဏရဲ့မေတ္တာကနေပြီးတော့ဆင်းလာပြီးတော့ជីវတွေကိုဒုက္ခကနေပြီးတော့ကယ်ဖို့တော့ကိုဆင်းလာတာဖြစ်တယ် In this age, Krishna associates with us through his holy name. ဒီကာလပေါ်တော့ဒီယုဂမှာကျတော့ကೃष्ဏကသူ့ရဲ့နာမတော်ကနေတဆင့်ကျွန်တော်တို့ကိုပေါင်းပေါ်ပြီးတော့ကျွန်တော်တို့ကယ်ဖို့လုပ်ထားပါတယ် One begs Krishna's mercy, please Krishna help me out of this suffering condition. တော့ကျွန်တော်တို့ကနေပြီးတော့ဘုရားရှင်ကೃष्ဏကိုတောင်းပန်ရတာပေါ့နော်ကೃष्ဏယေရှုပြီးတော့ကျွန်တော်တို့ဒီဒုက္ခတွေကနေကယ်ပါ Oh Krishna, I've been suffering for so long, please help.
ကျွန်တော်တို့ဒုက္ခအကြာကြီးရောက်နေပြီကျွန်တော်ဒုက္ခရောက်တာကြာနေပြီပေါ့ကျွန်တော်ကဲပါ This only awakens when one is disgusted by the material nature. အဲ့ဒါဘယ်ချိန်ကျမှဖြစ်လာမလဲဆိုတော့ကျွန်တော်တို့ကလောကီကိုယွန်တဲ့အခါကျမှဖြစ်လာမယ် Unless one is disgusted by the material nature, such condition never happens. အဲ့လိုမျိုးဖြစ်လာဖို့ဆိုတာဒီခုနတို့ဒီလောကီကိုယွန်မှဖြစ်မယ်လောကီကိုမယွန်ဘူးဆိုတာအဲ့ဒါမျိုးဖြစ်เสียအကြောင်းလုံးဝမရှိပါဘူးတဲ့ Even though the process is right here in front of us, we don't take it seriously. ကျွန်တော်တို့ရဲ့လမ်းစဉ်တွေအားလုံးကျွန်တော်တို့ရှေ့မှာငုတ်တုတ်ကြီးထိုင်နေတော့မှအဲ့လမ်းစဉ်ကိုကျွန်တော်စိတ်ဝင်စားဘူး Because the covering of the illusory energy of the Lord is still amongst us. ဘာဖြစ်လို့လဲဆိုတော့အဲ့ဒီဥစ္စာတွေကိုဖုံးထားပါတယ်ဆိုတော့ကျွန်တော်တို့ကိုဖုံးထားပါတယ်ဆိုတော့ထင်အောင်ထင်မှစွန့်ရင်နေရကျွန်တော်တို့ကိုလမ်းမကိုရောက်စေနေလို့ပါပဲ Yes, the holy name is there, but there's still some happiness in this world. ဟုတ်ပါတယ်မှန်ပါတယ်ဘုရားရှင်နာမတော်ရှိတယ်ပေါ့နော်ဒါပေမဲ့လည်းဒီလောကကြီးမှာတော့ပျော်စရာလေးတွေကတော့နည်းနည်းပါးပါးတော့ရှိပါသေးတယ် Therefore, one doesn't have serious interest in taking up the holy name. အဲ့ကကြာရင်ကျွန်တော်တို့ကဒီဘုရားရှင်နာမတော်ကိုတည်တည်ကြရွတ်ဖို့တော့ကိုတိတ်ပြီးတော့အာတိတမရှိကြဘူး But as Sri Chaitanya Mahaprabhu says, there's no other way, there's no other way, there's no other way. ဘုရားရှင်ចេတနာမဟာဘုရားကပြောလဲဆိုတော့တခြားနည်းလမ်းမရှိဘူးတခြားနည်းလမ်းမရှိဘူးတခြားနည်းလမ်းမရှိဘူးလို့ကိုယ်တိုင်ပြောခဲ့တယ် Only through chanting the holy names of the Lord, one can get out of material suffering. ဘုရားရှင်နာမတော်ကိုရွတ်ဆိုခြင်းဆိုတဲ့နည်းလမ်းတစ်ခုတည်းကသာလျှင်ကျွန်တော်တို့ကိုဒီလောကီရဲ့ဒုက္ခအနေကယ်ပေးမှဖြစ်တယ် We say, yes, we understand, but there might be another way. တော့ကျွန်တော်တို့ကတော့ဗာပြောကြတော့အေးဟုတ်ပါတယ်နားလည်ပါတယ်ဗျာဒါပေမဲ့တခြားနည်းလမ်းလည်းရှိမှာပေါ့ဗျာ We make some material arrangements, thinking that by arranging this and that, suffering will go away. ကျွန်တော်တို့ကဗာတင်ကြလဲဆိုကျွန်တော်လောကီနဲ့ပတ်သက်တဲ့ဥစ္စာလေးစီစဉ်ကြည့်မယ်ဟိုကလေးစီစဉ်နာမယ်ဒီကလေးစီစဉ်နာမယ်အဲ့ဒါလေးစီစဉ်လိုက်ရင်တော့ကျွန်တော်ဒုက္ခလေးနည်းနည်းပါးပါးတော့ရော့သွားမယ်လို့ထင်တယ် But the fact is that there's no other way, there's no other way, there's no other way. တကယ်တမ်းအမှန်တရားကတော့တခြားနည်းလမ်းလုံးဝမရှိပါဘူး So when one comes back to his senses, ကိုတကယ်အာယုံစူးစိုက်မှုတိလာပြီဆိုရင် by looking at personal experience, တော့ကျွန်တော်ကိုယ်တိုင်တို့ကြုံခံစားလာပြီဆိုရင် one understands, yes, there's no other way. အဲ့ကကြမှာကျွန်တော်ကဗာသိတယ်ဆိုတော့တကယ်ကိုတခြားနည်းလမ်းမရှိဘူးဆိုတာသိလာကြတယ် And then seriously take up this chanting of the holy name. အဲ့ကကြမှာကျွန်တော်ဘုရားရှင်နာမတော်ကိုတိတ်တိတ်ကြည်ကြည်စပြီးတော့ရွတ်လာမှာဖြစ်တယ် If one chants the holy name, tears don't fall from his eyes. He has a heart of a stone. တကယ်လို့ဘုရားရှင်နာမတော်ကိုရွတ်တဲ့ချိန်မှာသူ့ရဲ့မျက်လုံးကနေပြီးတော့မျက်ရည်တွေမကျဘူးဆိုရင်ကျွန်တော်တို့ရဲ့နှလုံးသားကကြောက်တုံးနဲ့လှုပ်ထားတာဖြစ်ပါတယ် Because the holy name softens the heart, it purifies the heart. တကယ်တမ်းဆိုရင်ဘုရားရှင်နာမတော်ကကျွန်တော်တို့ရဲ့နှလုံးသားကိုပျော်ပြောင်းစေတယ်ကျွန်တော်တို့ကိုဖြူစင်စေတယ် So one must become his own well-wisher. တော့တကယ်တမ်းပြောရင်ကျွန်တော်တို့ကိုကြိုးကိုတော့ကျွန်တော်တို့လိုအပ်လို့ကျွန်တော်တို့အတွက်ကောင်းတာကိုတော့ကျွန်တော်တို့လိုချင်ရမှာဖြစ်တယ် Understanding that the only good thing for me is to end my suffering. တော့ကျွန်တော်တို့အကောင်းကျိုးချမ်းသာတစ်ခုဟာကျွန်တော်ရဲ့ဒုက္ခတွေအားလုံးကိုငြိမ်းအေးဖို့ပဲဖြစ်တယ်ဆိုတော့ကျွန်တော်နားလည်ရမှာဖြစ်တယ် One should give up all interest in temporary happiness. လူတယောက်ဟာသူ့မှာရှိပါတယ်ဆိုတော့ဒီခဏတစ်ပြုတ်ရပါတယ်ဆိုတော့ပျော်ရွှင်မှုတွေအားလုံးကိုသူချက်ချင်းရပ်ပြရမှာဖြစ်တယ် Which is only the absence of misery. အဲ့ကကြမှာကျွန်တော်တို့ကဒီဒုက္ခတွေအားလုံးငြိမ်းအေးသွားမှာပေါ့နော် Which goes away due to time. ဆိုတော့ဒီဥစ္စာတွေကအချိန်ကြာရင်အချိန်တစ်ခုရောက်ရင်ရောက်တော့ပြတ်သွားမှာဖြစ်တယ် And start searching for that happiness which is eternally there with the Jiva. တော့ကျွန်တော်တို့ကတကယ်တမ်းဘာလို့ရှားမလဲဆိုတော့ကြီးပါအတွက်ကိုထာဝရအကျိုးပြုမဲ့ပျော်ရွှင်မှုဟာမျိုးအမြဲတမ်းရှိမဲ့ဟာမျိုးကိုရှားမှာဖြစ်တယ် But only covered by the dust of Maya. ဒါပေမဲ့အဲ့ဒါကဘာဖြစ်နေလဲဆိုတော့ကာမာယာရဲ့ဘုံဘုံအနေနဲ့တော့ကာထားတယ်ပေါ့နော်မမြင်ရဘူး One should forget the activities of the mind and just keep on chanting. စိတ်ရဲ့နော်အမျိုးမျိုးပြောဆိုမှုစိတ်ရဲ့အမျိုးမျိုးလှုပ်ဆောင်မှုတွေအားလုံးကိုကျွန်တော်လိလူရှုပြီးတော့ဇက်တိုက်ကြီးဘုရားရှင်နာမတော်ကိုရွတ်ရမှာဖြစ်တယ် Arjuna tells Krishna that controlling the mind is harder than controlling the wind. တော့အဂျုနာကဘာပြောလဲဆိုတော့စိတ်ကိုထိန်းချုပ်ရတာဗျာလေဦးတော်ထိန်းချုပ်ရင်ထိန်းချုပ်နိုင်မယ်စိတ်ကိုမထိန်းချုပ်နိုင်ဘူးလို့ပြောခဲ့တယ် And keep on chanting, however, even if the mind keeps disturbing. ကျွန်တော်တို့ရဲ့စိတ်ကိုလာပြီးတော့ဘလောက်ပဲအနောက်ရှက်ဖြစ်နော်ဆက်ပြီးတော့ပဋိစိတ်ပါ We learn in Padma Purana that
It's in Kali Yuga, to be attentive for a moment is almost impossible. ပထမဘုရားမှာဘယ်လောက်ပြောထားလဲဆိုရင်တဲ့နော်လူတယောက်ဟာခဏတစ်ဖြုတ်အာယုံစူးစိုက်ဖို့တောင်မှအင်မတန်မှမဖြစ်နိုင်ဘူးလို့ပြောထားတယ် So one should just keep on chanting regardless of being attentive or the mind is disturbing. ဆိုတော့ကျွန်တော်တို့ဒါကြောင့်မလုပ်ရမလဲဆိုတော့ကျွန်တော်တို့အာယုံစူးစိုက်မှုမရှိသည်ဖြစ်စေစိတ်ကလာပြီးအနောက်ချက်ဖြစ်သည်ဖြစ်စေဇက်တိုက်ပဲဘုရားရှင်နာမတော်ကိုယွတ်နေရမှာဖြစ်တယ် That's what the advice Prabhupada gave to all his disciples who always complain about like struggling with chanting. ဆိုတော့ဘုရားပါကတပည့်တွေကဘုရားဆိုလာပြီးတော့ပြောကြတာပေါ့နော်ကျွန်တော်တို့ပရိစ္ဆေရတာခက်ခဲတယ်လို့ပြောတဲ့အခါမှာအဲ့လိုပဲ He only advised keep on chanting. ဆိုတော့ဘုရားကဆက်ပြီးတော့ဘာပင်ကြတော့မူလဲဆိုရင်ဇက်တိုက်ပဲပရိစ္ဆေကြပါလို့ပြောတယ် By chanting constantly, the mind starts to be favorable. တော့တပြေးပြေးဇက်တိုက်ဒီဘုရားရှင်နာမတော်ကိုရွတ်တဲ့အခါမှာစိတ်ကတပြေးပြေးယဉ်ပါလာတယ် And when one keeps on chanting like that, the mind, the attentiveness develops. ဇက်တိုက်ကြီးပရိစ္ဆေလာတဲ့အခါမှာကျွန်တော်တို့ရဲ့အာယုံစူးစိုက်မှုကလည်းတပြေးပိုများလာတယ် One shouldn't force oneself to control the mind or being attentive. One should just keep on chanting. ကျွန်တော်ရဲ့စိတ်ကဘယ်လောက်ပဲအနောက်ချက်ပေးသည်ဖြစ်စေပရိကိုဇက်တိုက်စိတ်နေရမှာဖြစ်ပါတယ် Without connecting the Maha Mantra with any material desire. အဲ့ဒီဘုရားရှင်နာမတော်ကိုကျွန်တော်တို့ရဲ့လောကီဆန္ဒဘယ်အနေမှာထိတွေ့ခြင်းမပြုဘဲနဲ့ပရိစ္ဆေရမှာဖြစ်တယ် That's considered pure holy name. အဲ့လိုစိတ်တဲ့အခါကျမှသာလျှင်ဖြူစင်တဲ့နာမတော်ဖြစ်မှာဖြစ်ပါတယ် We must understand that the holy name is independent. ဘုရားရှင်နာမတော်ဟာဘယ်သူပဲအခြေအနေပေါ်မှာမူတည်ခြင်းမရှိပါဘူးဘယ်အောင်မှမိကိုယ်အားထားခြင်းမရှိပါဘူး The holy name is Krishna himself. It doesn't depend on our abilities. ဘုရားရှင်နာမတော်ကဘုရားရှင်ကೃष्ဏကိုယ်တိုင်ဖြစ်တဲ့အတွက်တခြားဘယ်ဥစ္စာပေါ်မှာမှမိကိုခြင်းမရှိပါဘူး The holy name cannot be contaminated by our simple activities. ဆိုတော့ဘုရားရှင်နာမတော်ဟာဒီအကုသိုလ်လုပ်ရက်တွေကနေပြီးတော့လဲအဲ့ဒါကိုစွန့်ထင်းခြင်းမပြုနိုင်ပါဘူး But when one chant with pure desire to give up all sinful activities, the holy name is right. တကယ်ကိုလူတယောက်ဟာနော်ဒီဖြူစင်တဲ့စိတ်ပေါ့နော်အကုသိုလ်တွေလုံးဝကင်းစင်ခြင်းတဲ့စိတ်နဲ့ကျွန်တော်ပရိစိတ်လာတဲ့အခါကျရင်အဲ့ဒီဘုရားရှင်နာမတော်ကကျွန်တော်တို့ကိုအဲ့ဒီအကျိုးကျေးဇူးကိုပေးမှာဖြစ်တယ် The most abominable mentality is that I will commit sinful activities and I will chant to remove these sinful reactions. အကုသိုလ်အကြီးဆုံးလုပ်ရတဲ့ခုရှိတယ်တဲ့အဲ့ဒါဘာလဲဆိုတော့ငါဘုရားရှင်နာမတော်ကိုဇက်တိုက်ရွတ်မယ်ပြီးရင်ဒီဘက်ကငါအကုသိုလ်တွေကိုဇက်တိုက်လုပ်မယ်အဲ့ဒီအကုသိုလ်တွေကိုခြေဖို့အတွက်ကိုငါဘုရားရှင်နာမတော်ကိုရွတ်မယ်အဲ့ဒါဟာယွန်စရာအကောင်းဆုံးဖြစ်ပါတယ် So when one chant without any sinful activity, desire for sinful activity, is guaranteed to get the blessings of the holy name. တကယ်လို့လူတယောက်ဟာဘုရားရှင်နာမတော်ကိုအကုသိုလ်လုံးဝကင်းစင်ပြီးတော့စိတ်မယ်ဒါမှမဟုတ်လည်းအကုသိုလ်ကိုကင်းစင်ဖို့ကြိုးစားရင်းနဲ့စိတ်နေမယ်ဆိုရင်ဘုရားရှင်နာမတော်ရဲ့အရာသာကို blessing ကိုခံရမှာဖြစ်တယ် And one's life will be perfected. အဲ့ကကြရင်လူတယောက်ရဲ့ဘဝသူ့ရဲ့ဘဝဟာဘာဖြစ်လဲဆိုတော့ပြည့်စုံလာမှာဖြစ်တယ် perfect ဖြစ်လာမှာဖြစ် When one reaches perfection, he has no desire to acquire any material opulence. လူတယောက်ကသူ့ရဲ့ပြည့်စုံမှုတစ်ခုကိုသူတိဆောက်လာပြီဆိုရင်သူ့မှာပို့ပြီးတော့ကောင်းတဲ့အခြေအနေတစ်ခုရောက်လာမှာဖြစ်တယ် Because material opulence is actually stop the independence towards Krishna. ဒီလောကီမှာရှိပါတယ်ဆိုတဲ့အဆောင်အယောင်တွေကြွယ်ဝချမ်းသာမှုတွေအဲ့ဒါတွေအားလုံးကဘုရားရှင်ကೃષ્ဏကိုဘုရားရှင်ကೃષ્ဏကြီးကျွန်တော်သွားဖို့အနောက်ရှက်ပေးနေတာပဲဖြစ်နေတယ် If I have $1, ကျွန်တော်မှာ$1ရှိမယ်ဆိုရင် and a chapati is $1. it's what bro A chapati. အချပါတီတစ်ခုကတစ်ချက်ဆိုရင် There's no the desire for me to depend on Krishna to get a chapati is already nullified. ဆိုတော့ကျွန်တော်မှာတစ်ချက်ရှိတယ်ဗျာချက်ပါတီကတစ်ချက်ဆိုရင်ကျွန်တော်ကကೃષ્ဏရှိရာဘာမှကျွန်တော်ထပ်ပြီးတော့တောင်းစရာမလိုဘူးပေါ့နော်ဒီတစ်ချက်နဲ့ချက်ပါတီဝယ်စားရုံပဲ So it's always easier for one who doesn't have anything to always depend on Krishna. ဆိုတော့သူ့မှာဘာမှမရှိတဲ့လူတယောက်အတွက်ကနော်ကೃષ્ဏကိုမိကိုဖို့တော့ကအင်မတန်မှလွယ်တယ်တဲ့ Than the one who can get whatever he wants anytime he wants. တော့ဘယ်လိုလူတက်ဆိုင်လဲဆိုတော့နော်ဘာလို့ပဲပြည့်ဘယ်ချိန်မှပြည့်ရအောင်လုပ်နိုင်တဲ့လူတက်ဆိုင်ပေါ့နော်ပတ်စံအများကြီးချမ်းသာလူတက်ဆိုင်ပေါ့ So in the fallen condition soul or eternally, it's always safer for a jiva to always depend on Krishna.
ဆိုတော့ဒီဒုက္ခရောက်နေတဲ့လောကီမှာဒုက္ခရောက်နေတဲ့အချိန်မှာဂျီဘအနေနဲ့ကဘုရားရှင်ခရစ်စတန်ကိုအမြဲတမ်းမိခိုတာဒီသူ့အတွက်အကောင်းဆုံးဖြစ်ပါတယ် When one depends on Krishna, Krishna is always by the side of the devotee. ဆိုတော့တကယ်လို့ခရစ်စတန်ကိုမိခိုလဲလူအတွက်ကိုတဲ့ဘတ်တတယောက်ရဲ့ဘေးမှာခရစ်စတန်ကအမြဲတမ်းရှိနေတယ် But when one depends on himself, then Krishna is far away. ဆိုတော့တကယ်လို့အဲ့လူကသူ့ကိုယ်သူမိခိုတယ်သူ့ကိုယ်သူမိနော်သူ့ဘုံကသူ့ကိုယ်သူပဲဟိုဖြစ်တယ်ဆိုရင်တော့ခရစ်စတန်ကအဲ့လူတွေကအဝေးကြီးမှရှိနေလိမ့်မယ် One should have a strong desire to come to the point where he fully depends on Krishna. နော်သူဘယ်အချိန်တခုကိုရောက်လာမလဲဆိုတော့သူတော့လုံးဝ100%ခရစ်စတန်ကိုပဲမိခိုတယ်ဆိုတဲ့အချိန်တခုကိုရောက်လာအောင်သူ့ဘဝကိုသူတိဆောက်ရမယ် And that way, Jiva is always safe. အဲ့လိုလှုပ်ခြင်းအဖြစ်ဂျီဘကအင်မတန်မှအန်ဒီရဲ့ကင်းမှဖြစ်ပါတယ် So when a Jiva is always depending on Krishna, it's considered successful. ဆိုတော့ဂျီဘကနော်အဲ့လိုမျိုးခရစ်စတန်နဲ့နေဖို့ကြိုးစားနေတဲ့လူကြိုးစားနေတယ်ဆိုရင်သူ့ကိုအောင်မြင်တယ်လို့ခေါ်ပါတယ်တဲ့ Because when one depends on Krishna, there's no question of failure or success. ဆိုတော့ခရစ်စတန်ကိုမိကိုလိုက်တဲ့ဂျီဘပေါ့တက်ရှိတယောက်အတွက်ကသူကအောင်မြင်ခြင်းကြာရှုံးခြင်းဆိုတာမရှိတော့ပါဘူးတဲ့ Because Krishna is always in charge of such a devotee's activity. အဲ့လိုဘတ်တတယောက်ရဲ့လောက်ကင်ဆောင်ရွက်မှုတွေအားလုံးကိုခရစ်စတန်ကတာဝန်ယူထားလို့ဖြစ်တယ် So all the suffering is taken away immediately. အခုမှရှိပါတယ်ဒုက္ခတွေအားလုံးကိုလည်းခရစ်စတန်ကချက်ချင်းဖယ်ပေးလိုက်မယ် That's the perfection of one's life. ဆိုတော့အဲ့ဒါဟာလူတယောက်ရဲ့ဘဝရဲ့ပြည့်ပြည့်စုံမှုဖြစ်ပါတယ် So we're begging, please chant Hare Krishna mantra. အဲကြောင့်ကျွန်တော်လူတွေအားလုံးကိုတောင်းပန်နေကြတယ်တောင်းပန်ရတယ်တဲ့ဟရိကစ္စမမသာဆိုကြပါ Normally a Vaishnava is never a beggar. ပုံမှန်အားဖြင့်ဆိုရင်တော့ဗျာ Vaishnava ဆိုတာဘယ်တော့မှတော့တောင်းစားတဲ့လူမဟုတ်ဘူးတော့တောင်းစားလို့ like တောင်းပန်နေတဲ့လူမဟုတ်ဘူး But sometimes a Vaishnava appears to be begging. တခါလေကြာရင် Vaishnava တွေကိုကြည့်လိုက်ရင်သူတို့တောင်းပန်နေတယ်လို့ထင်ရတယ် But the begging is only for the good of general populace. အဲ့လိုတော့တောင်းနေရတဲ့ကိစ္စကဘာကြောင့်လဲဆိုရင်တဲ့ Vaishnava တွေအဲ့လိုတောင်းပန်နေရတဲ့ကိစ္စကဘာလို့ဆိုရင်ဒီလူသားတွေအားလုံးအတွက်ကောင်းကျိုးကိုရည်ရွယ်ပြီးတော့တောင်းပန်နေရတာဖြစ်တယ် Yeah, so we're not begging to gain something from anyone. ကျွန်တော်တို့ကအဲ့လိုမျိုးတွေလိုက်ပြီးတော့တောင်းပြီးတော့ကျွန်တော်တို့တကူရောက်ရှင်တကူရဖို့တောင်းနေတာမဟုတ်ပါဘူး We're simply begging for everyone's salvation. ကျွန်တော်တို့ကသူတို့တောင်းနေတာကသူတို့ရဲ့အကျိုးအတွက်ပေါ့နော်သူတို့ကနေပြီးတော့ဘုရားရှင်ကိုခိုးလို့ဖို့တော့တောင်းနေတာဖြစ်တယ် Sometimes we go to the streets distributing books and begging people, please, my dear sir, give up this nonsense and take a book. တော့ကျွန်တော်တို့သူတို့စာအုပ်တွေပဲတွားရောက်နေပေါ့ဗျာတွားရောက်တဲ့ခါကျရင်သူတို့ကျွန်တော်ပြောတယ်ပေါ့နော်ဗာပြောလဲဆိုတော့ကျေးဇူးပြုပြီးတော့ပေါ့နော်ဒီစာအုပ်လေးတစ်အုပ်ယူကြပါဆိုတော့တောင်းပန်ရတယ် and give some donation. ပြီးတော့မှစာအုပ်လေးယူပြီးတော့ကျွန်တော်တို့ကိုလူတိုင်းတော့လူပါလို့ပြောတယ် But this begging is only for the benefit of the one we're begging from. အဲ့လိုတောင်းပန်နေရတဲ့အကြောင်းရင်းကအဲ့ဒီလူအတွက်အကျိုးကျေးဇူးတော့ကိုကျွန်တော်ကတောင်းပန်နေတာဖြစ်တယ် So similarly, Krishna is not a beggar. တကယ်တမ်းပြောရင်ခရစ်စတန်လည်းအဲ့လိုပါပဲခရစ်စတန်ကတော့ဒီလိုတောင်းပန်ရတဲ့တောင်းစားရတဲ့လူမဟုတ်ပါဘူး He's not begging, oh, please, I'm hungry, please give me some halava. ခရစ်စတန်ကနေပြီးတော့တောင်းစားနေတာမဟုတ်ဘူးလေကျွန်တော်ရမ်းပိုက်စားနေတယ်ငါ့ကိုဟာလိုကျွေးကြဆိုပြီး Krishna is simply saying that when you give, whatever you give in love, I'll accept. ခရစ်စတန်ကပြောတာလဲဆိုတော့မင်းချစ်ချင်းမေတ္တာအပြည့်နဲ့ငါ့ကိုကျွေးအဲ့ခါကျရင်ငါလက်ခံမယ်လို့ပြောထားတာ But this is for the benefit of the giver. အဲ့ဒီဟာကဘယ်သူ့အကျိုးအတွက်လဲဆိုတော့ကျွန်တော်ပေးတဲ့သူအတွက်အကျိုးကျေးဇူးတွေပေါ့နော်စက္ကတ်တဲ့သူတွေအတွက်အကျိုးကျေးဇူးတွေဖြစ်တယ် Yeah, Krishna is not begging for some roti or some halava. ခရစ်စတန်ကရိုတီတို့ဟာလိုအားတို့တော့ကိုလာပြီးတော့တောင်းစားနေတာမဟုတ် So in this way, our begging is a pure begging because it's for the benefit of the giver. ဒီလိုမျိုးနဲ့ပေါ့နော်စဉ်းစားကြည့်မယ်ဆိုရင်ကျွန်တော်တို့တောင်းပန်နေတာကျွန်တော်တို့တောင်းနေရတဲ့ဥစ္စာတွေအားလုံးကအဲ့ဒီပေးရတဲ့လူအတွက်အကျိုးကျေးဇူးတွေကိုကျွန်တော်တောင်းနေရတာပါတဲ့ Because Krishna is always already taking care of his devotees. ဘာဖြစ်လို့လဲဆိုရင်ခရစ်စတန်ကသူ့ရဲ့ဘတ်တာတွေကိုကောင်းကောင်းဂရုစိုက်လို့ So that way we carry on begging for the jivas to give up their suffering conditions. အဲ့ဒါကြတော့ကျွန်တော်တို့ကလည်းဆက်ပြီးတော့ဒီကြီးပါတွေအကျိုးရှိဖို့အတွက်ကိုသူတို့ရှိရနေပြီးတော့ကျွန်တော်ကတောင်းပန်နေရတယ်မြင်လား And become associated with Krishna. ကျေးဇူးပြုပြီးတော့ဘုရားရှင်ခရစ်စတန်နဲ့ပေါင်းဖော်ကြပါ And that way they go back home, back to Godhead. အဲ့လိုနည်းနဲ့ခင်ဗျားတို့အားလုံးဘုရားရှိသွားနိုင်မယ် Yeah. So how much time am I left with, Prabhu?
We have 20 minutes. We can go on with the question and answer also, bro. Okay. Yeah, if there's any questions, that would be nice. Yes. So, Mego Meja Shi, General Melo Yavare, and Lolo Yare, Patanli Shivare, Major and Soreludia, or Melo Yavare, Bamalu Mela, Jonobada Biamiba. Any question? The topic, the grounds and Epatha Biro. Wama, Payashin, and Chase about the Genoa and the community Mubalu at the level. Ranepata Biro, Prabu, Pure Ranepata Biro, region as well, Melo Yavare. Prabhu, Eh, yes, Okay, you wanted yes, to say something? yes, Prabhu. So, I was thinking you are talking about Jiva and the Supreme Personality of Godhead. Yeah, It came into my mind. So, because we are the part and parcel of Krishna and we are usually with him, right? Because of our desire to enjoy ourselves, we came to this world. So yeah, this desire must be coming from somewhere. Although we are living with Krishna, although we are living with the Supreme Personality of Godhead, which is purest of the pure, although we were associating with Him, but still there is some desire of to enjoy ourselves, to become God as ourselves arise, even we are associating with him in the spiritual world. That's why we came to this world and suffer, right? yeah. So, what is the root cause of that desire? That desire that is, although we are living with Krishna in the spiritual world, we this desire come out, sprout. So, what is the root cause of that desire that comes out? So, I'll just explain the question. Yeah. Yeah. So Krishna says this material world actually is like a banyan tree, which is like the roots are upwards Yes. and the So, branches are downwards. yeah, I will first explain Burmese language in my question first. Then I will explain your answers. So, ကျွန်တော် Okay. ပြတာကကြီးပါကဘုရားရှင်ခရစ်စတန်နဲ့အတူတူနေတဲ့အခါမှာဘုရားရှင်ကဖြူစင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ကျွန်တော်တို့ကလည်းဘုရားရှင်နဲ့အတူတူနေတဲ့အချိန်မှာကျွန်တော်တို့ပျော်ခြင်းလို့ဒီလောကကိုရောက်လာတာပေါ့နော်ဆိုတော့ကျွန်တော်ပျော်ခြင်းနဲ့စန္ဒကြောင့်ရောက်လာတာဖြစ်တယ်ဒီလောက်ကောင်းတဲ့နေရာမှာဒီလောက်ဘုရားရှင်နဲ့အတူတူနေနေတဲ့တော့မှဒီစန္ဒကပေါ်လာတယ်ဆိုတော့ဒီစန္ဒကိုဖြစ်စေတဲ့အကြောင်းရင်းကဘာလဲပေါ့နော်ကျွန်တော်အဲ့ဒါကိုမေးတာပါ Yes Prabhu your answer So Krishna talks about the banyan a tree which the roots are upwards and the branches are downwards in the ခရစ်ယာန် Bhagavad ကဘဝဂီတာကျမ်းအခန်း15မှာနော်ဒီပြောင်းပြန်ပေါက်နေတဲ့နော်ညောင်မင်းကြီးတပင်အကြောင်းပြောပါတယ်တဲ့ညောင်မင်းရဲ့အမြစ်ကအပေါ်မှာရှိပြီးတော့အကိုင်းခတ်တွေကအောက်မှာရှိတယ် So this tree which like is down having branches which are downwards and roots upwards is just a perverted reflection of reality. အဲ့ဒီဒီညောင်မင်းပြောင်းပြန်ညောင်မင်းကြီးဟာတဲ့နော်အကိုင်းတွေကနေပြီးတော့အောက်မှာရှိပြီးတော့အမြစ်တွေအပေါ်မှာရှိပါတယ်ပြောင်းပြန်ညောင်မင်းကြီးကတကယ်တမ်းပြောရင်ဒီမှာဒါမှညစ်ပတ်တဲ့နော်ဟိုပေါ့အရေးတစ်ခုပဲပေါ့နော်ဒါလောကုတ္တရာလောကရဲ့အရေးတစ်ခုပဲဖြစ်ပါတယ် So the fact that there's leaves on a tree and branches, even in a reflection, these leaves and branches appear to exist. So ဒီဘုရားရှင်လောကမှာရှိပါတယ်ဆိုတဲ့အကိုင်းခတ်တွေညောင်ပင်ရဲ့အမြစ်တွေဒါတွေပဲကျွန်တော်ရဲ့အရေးမှထင်နေတာဖြစ်တယ် But on a reflection, there's no substance. ဒါပေမဲ့ဒီရေထဲမှာရှိတဲ့အရေးဖြစ်တဲ့အတွက်ဘာမှကင်ကြည့်လို့မရဘူး So desire is also there in a spiritual world. ဆိုတော့စန္ဒဆိုတာလေဒေါဂုတ္တရာမှာလည်းရှိပါတယ် So the desire in the spiritual world is that I want to please Krishna according to how Krishna wants to be pleased. ဆိုတော့အဲ့ဒီလောကုတ္တရာလောကမှာရှိပါတယ်ဆိုတဲ့ဆန္ဒကဘယ်လိုဆန္ဒလဲဆိုတော့ဘုရားရှင်ခရစ်စတန်ကိုစေဝါလုပ်မယ်ဘယ်လိုစေဝါလုပ်မှာလဲဆိုတော့ဘုရားရှင်ခရစ်စတန်ကငါ့ကိုစေဝါဘယ်လိုလုပ်စေခြင်းတလဲအဲ့လိုမျိုးငါစေဝါလုပ်မယ်ဆိုတဲ့ဆန္ဒကျွန်တော်တို့အားလုံးမှာရှိခဲ့ရမှာဖြစ်တယ် And this desire is always fulfilled in a spiritual world. အဲ့ဒီဆန္ဒကလောကုတ္တရာလောကမှာကျတော့အမြဲတမ်းပြေဝခြင်းခံရတယ်ပေါ့နော်ဖြည့်ခြင်းခံရတယ် But in a reflection, which is a material existence. ဆို
ဆိုတော့ဒီ logi မှာကြတော့ကျွန်တော်တို့ရဲ့အရေးထဲမှာပဲအဲ့ဒီဆန္ဒဖြစ်တဲ့အတွက် The desire is there, but it's always futile. ဆိုတော့ဒီဆန္ဒကရှိတယ်ဒါပေမဲ့အဲ့ဒီဆန္ဒကအမြဲတမ်းအဆင်မပြေဘူးပေါ့နော်မအောင်မြင်ဘူးဆိုတဲ့ဆန္ဒဖြစ်တယ် The desire in the material world is a source of misery. ဒီ logi မှာရှိရတယ်ဆိုတဲ့ဆန္ဒဟာနော်အမြဲတမ်းဒုက္ခရဲ့အရင်းမြစ်ဖြစ်တယ် While the desire in the spiritual world is a source of pleasure. တော့လောကုတ္တရာလောကမှာရှိတဲ့ဆန္ဒကကြတော့အမြဲတမ်းပျော်ရွှင်မှုရဲ့အကြောင်းရင်းဖြစ်တယ် Yeah, so like by having desire in the material world is a reflection of real desire in the spiritual world. ကျွန်တော် logi မှာဒီလိုဆန္ဒရှိတယ်ဆိုတဲ့အတိပ္ပယ်ဟိုကလေလောကုတ္တရာမှာလည်းဆန္ဒရှိလို့ဒါအဲ့ဒါရဲ့အရေးအနေနဲ့ထင်ပြီးတော့ဒီမှာလည်းဆန္ဒရှိရတာဖြစ်တယ် As you know that you can pick up a fruit from a tree, but you cannot pick up a fruit from a reflection in water. တစ်ပင်တစ်ပင်ကနေပြီးတော့အတီးတစ်လုံးကိုကူလို့ရပါမယ်အဲ့ဒီတစ်ပင်ရဲ့အရေးပေါ့နော်အရေးကရေထဲမှာထင်တဲ့အချိန်မှာအဲ့ဒီရေထဲကနေပြီးတော့အဲ့ဒီအတီးကိုကူနိုင်မှာမဟုတ်ပါဘူး So desire is there in both spiritual and material world. ဆန္ဒဆိုတာတော့လောကုတ္တရာမှာလည်းရှိတယ် logi မှာလည်းရှိပါတယ် But the desire in this material world has to be purified. လောကုတ္တရာမှာရှိပါတယ်ဆိုတဲ့ဆန္ဒကတော့ဖြူစင်ခြင်းတဲ့ဆန္ဒဖြစ်တယ် Which means one has to give material desires and replace them with spiritual desires. အဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ logi မှာရှိတဲ့နော်မဟုတ်တာဟုတ်ကဆန္ဒကိုဖျက်ပြောက်ပြီးတော့လောကုတ္တရာဆန္ဒနဲ့ဖြည့်ဖို့ကြိုးစားရမှာဖြစ်တယ် It doesn't mean that the material desire can convert into spiritual desire. It has to be given up. logi ဆန္ဒကိုလောကုတ္တရာဆန္ဒအဖြစ်ကိုပြောင်းရမှာမဟုတ်ဘူးတဲ့ logi ဆန္ဒကိုရပ်ပြရမှာဖြစ်တယ် And one accepts spiritual desires. အဲ့ခါကျမှလောကုတ္တရာဆန္ဒဆိုတာကိုကျွန်တော်တိဆောက်လို့ရမှာဖြစ်တယ် Because Krishna is like a stomach. When the hand is feeding the stomach, both the stomach and the hand, they're both satisfied. so Krishna ကနော် one bite နဲ့တူပါတယ်တဲ့ကျွန်တော်တို့ကလက်နဲ့တူတယ်ဗောနော်ကျွန်တော်တို့ကလက်ကနေပြီးတော့ one bite ကိုတမင်းကျွေးတဲ့အခါမှာကျွန်တော်ရဲ့လက်ကလည်းအားရှိလာတယ် I don't know, Prabhu, if that answers your question. Yes bro yes Okay. thank you Yeah, so like the desires are there in both realms, but the material desire is the cause of suffering, like I said. yes so logi ဆန္ဒကကျွန်တော်တို့ဒုက္ခကိုစပေးခဲ့တာဗော yes there is one devotee is hands up yes bro Okay. you can ask the question ဘယ်လိုကျွန်တော်တို့မှာဆန္ဒတွေရှိတယ်ပဲလောကီဆန္ဒနဲ့လောကီဆန္ဒတွေကျွန်တော်တို့လုံတော့ကြတော့ဘာမှကျွန်တော်အားထုတ်ရမလို့ဘူးလေဘာပဲလို့လို့အဲ့ဒါကိုကျွန်တော်ကအရာလည်းရှိနေတယ်အရာဘာမှဘယ်ဝတ်လောကီနဲ့မတည်တော်လို့လဲဘာမှအားထုတ်ရအောင်မလို့တော်တော်အရာရှိနေတယ်ဒါပေမဲ့ဘယ်နဲ့ပတ်သက်တဲ့ဟာလောကမှာကျွန်တော်တို့ကဖြူစင်ရမယ်နှုတ်စိတ်ကဘယ်လိုဖြစ်အောင်ကြိုးစားရတယ်ဗောဒီလောကီဆန္ဒကြတော့ဘာမှလုပ်စရာမလိုဘာလိုဟာပဲတော်လို့လည်းပဲဘူးပဲဘာမှကျွန်တော်တိတိုင်ရင်တော့အားထုတ်ရအောင်မလို့ဒါပေမဲ့ဘယ်နဲ့ပတ်သက်ပြီးလောက်ခါမှာကျွန်တော်ဟိုလိုအားထုတ်ကြမယ်ဒီလိုအားထုတ်ကြမယ်ဘာဖြစ်လို့ဖြစ်နေလဲဒီလူပဲဒါပဲလုံနေတာပဲနှစ်ခုကတူတူတယောက်တည်းလုံပြီးရောနှစ်ခုကိုနှစ်မျိုးဖြစ်နေတာဘာဖြစ်လို့ okay ခဏလေးနော်သူလာရတဲ့ဆောင်းလိုက် Okay. Can you translate? yes bro the question is that when he has this material desire he doesn't have to he doesn't have to put any effort to have material desires when you have material desires it's already there it's okay it gives you some pleasure everything but when you try to develop the spiritual desire it is very difficult when you have a spiritual desire you have to do this and you have to do that and you have to obey this rule and you have to do this regulation and all these things so the same person when he has material desire he is okay with everything when he has spiritual desire he is not okay with everything and he has to adjust with everything so why this is happening The thing is like anything that's not our nature has to be solved. so ကျွန်တော်တို့ရဲ့သဘောတဘာဝမဟုတ်တဲ့ဥစ္စာတွေအားလုံးကိုကျွန်တော်ကပယ်ဖျက်ရမှာဖြစ်တယ် You never catch a person who say that, you know what, I've been happy for some time. It would be nice if I have some misery, so လူတွေကိုပေါ့နော်လူတွေကဘယ်လိုထင်ကြမလဲပေါ့ဗျာကျွန်တော်ခဏတော့ပြောတယ်ဗျာခဏနေကြရင်ဒုက္ခရောက်မယ်ပြောအဲ့ဒီဥစ္စာကိုကျွန်တော်ကကောင်းတယ်လို့ထင်နေမလားတဲ့ Because misery is not our nature. ကျွန်တော်တို့ကဒုက္ခခံဖို့ဆိုတာကျွန်တော်တို့ရဲ့သဘောတဘာဝမဟုတ်ဘူးတဲ့
So spiritual desire is naturally our nature, but material desire is not our nature. လောကုတ္တရာဆန္ဒကနော်ကျွန်တော်တို့ရဲ့သဘောတဘာဝဖြစ်တယ်လောကီဆန္ဒကကျွန်တော်ရဲ့သဘောတဘာဝမဟုတ်ဘူးတဲ့ So the fact is that by chanting the holy name of the Lord constantly, one will come to the point where he understands actually the so-called material happiness is not happiness at all. So ဘုရားရှင်နာမတော်ကိုဇက်တိုက်ယူဆိုလာတဲ့ကမှာဘာသိလာမလဲဆိုတော့ဒီပြောကျွန်တော်ပြောနေပါတယ်ဆိုတော့လောကီပျော်ရွှင်မှုလောကီဆန္ဒလောကီပျော်ရွှင်မှုဆိုတဲ့ကိစ္စကတဲ့ဒါဘာမှမဟုတ်ဘူးပေါ့ဒါဒုက္ခပဲဆိုတော့သိလာလိမ့်မယ် So material happiness simply means the absence of misery. လောကီမှာရှိတဲ့ပျော်ရွှင်မှုကသူကဘာကိုပြောတာလဲဆိုရင်စိတ်ဆင်းရဲဒုက္ခမရှိခြင်းကိုဒီဘက်ကပြောတယ်လို့ထင်တာ So the spiritual happiness actually is not the absence of anything, it's independent by itself. လောကုတ္တရာပျော်ရွှင်မှုကြတော့ဘာမှတခုခုပေါ့နော်ဒုက္ခမရှိတာကိုပြောတာမဟုတ်ဘူး तू ကတီးတန့်ဖြစ်တယ် In material nature, everything is having the opposite side. လောကီရဲ့သဘောတဘာဝကဆိုရင်ဘယ်မှာဆိုအဲ့လိုစမ်းကျင်မဲ့သဘောတဘာဝတွေရှိတယ် But in a spiritual realm, there's no such. လောကုတ္တရာသဘောတဘာဝကကျတော့အဲ့လိုမျိုးမရှိဘူးလေ So it is said actually that when one is self-realized, he considered happiness and misery to be just like seasons. တော့တကယ်ကိုလူတယောက်ကကိုပြီးထိုးထွင်းသိမြင်လာပြီဆိုရင်ခုနပြောတဲ့ပျော်ရွှင်မှုတို့ဝမ်းနည်းမှုဆိုတဲ့ကိစ္စကို तू ကရာသီဥတုကပြောင်းလဲတစ်ခုတော့ပဲ तू သဘောပေါက်တော့တယ် He's not agitated by both. တော့ तू ကခုနအဲ့ဆင်းရဲတာတို့ဒုက္ခရောက်တာတို့ပျော်ရွှင်တာတို့အဲ့ဒါနဲ့ပတ်သက်ပြီးတော့ तू ဘာမှစိတ်ခံစားမှုဖြစ်မှာမဟုတ်တော့ဘူး So simply by chanting Hare Krishna Maha Mantra, ဘုရားရှင်နာမတော်ကိုဇက်တိုက်ရွတ်နေမယ်ဆိုရင် one comes to an understanding actually that the material happiness is as disgusting as material suffering. ဆိုတော့ဗာတိလာမလဲဆိုတော့ဒီလောကီမှာရှိပါတယ်ဆိုတဲ့ပျော်ရွှင်မှုဟာလောကီမှာဒုက္ခရောက်တာနဲ့တူတယ်ဆိုတဲ့ကိစ္စကိုဘုရားရှင်နာမတော်ကိုဇက်တိုက်ရွတ်လာတဲ့အခါကျရင်သဘောပေါက်လာလိမ့်မယ် So the most important thing for a spiritualist actually is to have faith in the holy name. ဆိုတော့အရေးကြီးဆုံးပေါ့လောကုတ္တရာမှာအရေးကြီးဆုံးကဘာလဲဆိုတော့ဘုရားရှင်နာမတော်ပေါ်မှာအပြည့်အဝယုံကြည်ဖို့လိုတယ် Without faith in the holy name, there will never be a proper understanding of anything. တကယ်ကိုဘုရားရှင်နာမတော်ကိုအပြည့်အဝယုံကြည်လာပြီဆိုရင်ကျွန်တော်တို့မှာဘာပြဿနာမှရှိမှာမဟုတ်တော့ဘူး So when one thinks I'm happy in a material state, ဆိုတော့လူတယောက်ကသူ့ကိုပေါ့နော်ပြောလောကီကိစ္စမှာပျော်နေတယ်လို့ထင်နေသေးသေး၍ is to be considered insane. ဆိုတော့အဲ့လူကိုယူနေတယ်လို့ခေါ်ပါလိမ့် There's no such thing as happiness in a material state. ဒီလောကီမှာပျော်ရွှင်မှုဆိုတာမရှိပါဘူး Because every happiness in a material state leads to sadness. ဒီလောကီမှာရှိပါတယ်ဆိုတဲ့ပျော်ရွှင်မှုတွေအားလုံးဟာ So both sadness and happiness in a material state must be given up. အဲကြောင့်လောကီမှာရှိတဲ့ပျော်ရွှင်မှုရောလောကီမှာရှိတဲ့ဒုက္ခရောက်မှုရောနှစ်ခုစလုံးကိုကျွန်တော်ဆုံးဖြတ်ရမှာဖြစ်တယ် And that can only be possible through the potency of the holy name. အဲ့ဒါဘယ်လိုဒီနေ့ကြမှာပဲဖြစ်နိုင်မလဲဆိုတော့ဘုရားရှင်ရဲ့နာမတော်ရဲ့တကူကိုတေချာရမှာပဲဖြစ်နိုင်တယ် This cannot happen in mundane understanding. ဒါကိုကျွန်တော်လောကီသဘောနဲ့နားလည်ဖို့မလွယ်ပါဘူး I don't know if the answer is fully answering. အဖြေရလားတဲ့ Can you ask Mataji if she's fully answered or? Yes, I already asked the devotee. Okay. အဲ့ကျွန်တော်နားလဲရတယ်ပြကြီးနော် Yes. ဒီလောကီမှာတော့ဒီဌာနခွဲလုံးနေရေတုံမလို့ကျွန်တော်တို့ဒါရေရတာရှိတဲ့ဟာမလို့ဒီဓာရီကဘာမှမဟုတ်တာလားရေရှည်မလို့ကျွန်တော်တို့ဟိုကြိုးစားနေရတယ်ဒီရတဲ့ဟာမလို့ကျွန်တော်တို့ကခက်ခဲတယ်ဒီလောကီမှာရှိတာတွေကဒီရတာတွေကရေတုံမလို့ကျွန်တော်တို့ကဒါတွေခဏနဲ့ပြင်တာလို့မဟုတ်လား So he was clarifying that he wants to know that this material happiness, because it is temporary, it is not good, and spiritual happiness is eternal. That's why it is good. That's why it is difficult to obtain. That's why we are putting so much endeavor to get the spiritual happiness. It's like this. So one shouldn't focus on getting anything when they want to be fully spiritual. You don't chant thinking, oh, I want to be happy. I'm chanting because this, because that. Chanting should only be done to associate with Krishna, to beg for association with Krishna. And all the good qualities automatically arise. လောကုတ္တရာရဲ့သဘောတဘာဝကနော်တခုခုလိုချင်လို့လောက်ရတာမျိုးမဟုတ်ဘူးတဲ့ဥပမာငါကတော့ပြောချင်တယ်ပေါ့နော်ငါဇက်တိုက်ပြောချင်တယ်ခရစ်ယာန်နဲ့နေချင်တယ်အဲ့လိုမျိုးအတွက်ကိုရည်စူးပြီးတော့လောက်ရတာမဟုတ်ဘူးနော်ဘုရားရှင်နာမတော်ကိုရွတ်တဲ့အခါမှာနော်တကယ်တမ်းရှိရမယ့်စိတ်ကတခုပဲရှိတယ်ဗါလဲဆိုတော့ဘုရားရှင်ကိုငါစေပါလုပ်မယ်ဘုရားရှင်ကိုကျင့်မြတ်လို့သွားလို့ကျေးပြုခြင်းလုပ်မယ်
နော်ဘုရားရှင်ကငါ့ကိုဘယ်လိုစေပါလို့သိချင်လဲအဲ့လိုလုံးမယ်ဆိုတဲ့စိတ်နဲ့ပဲလုံးရမှာဖြစ်တယ်အဲ့လိုလုံးနေတဲ့အခါမှာအဲ့လိုဖြစ်လာပြီပေါ့နော်ဘုရားရှင်ဆန္ဒကြောင့်အဲ့လိုဖြစ်လာပြီဆိုရင်ကျန်တဲ့ဥစ္စာတွေအားလုံးက automatic ရလာမှာဖြစ်တယ်ဒါပေမဲ့အဲ့ဒါတွေကိုရဖို့အတွက်ကိုပဋိစိတ်နေရတာမျိုးမဟုတ်ပါဘူး Yeah, one shouldn't be worried about happiness or like any like learning how to forgive, learning this, learning that. One shouldn't worry about that. One should just chant back for Krishna's mercy. Automatically, all these qualities will just fall into place. ဘုရားရှင်နာမတော်ကိုရွတ်တဲ့အခါမှာတော့ကျွန်တော်တို့ကတော့ဘုရားရှင်ရဲ့မေတ္တာကိုရဖို့တစ်ခုတည်းသာဒီကျွန်တော်တို့ကအာယုံပြုရမှာဖြစ်တယ်တဲ့ကျွန်တော်ကပျော်ခြင်းလို့ပါလို့ကျွန်တော်တော့ဒုက္ခတွေကိုရက်ခြင်းလို့ဒါမျိုးတွေတော့ကိုလုံးဝမှာမဟုတ်ဘူးတီခံတတ်ဖို့ရွတ်တာမျိုးပေါ့နော်စိတ်ရှိတတ်ဖို့ပဋိစိတ်တာမျိုးအဲ့လိုမျိုးမဟုတ်ဘူးဘုရားရှင်ရဲ့မေတ္တာကိုရခြင်းတာတစ်ခုတည်းအတွက်ပဲရွတ်တာဖြစ်ရမယ်အဲ့လိုရွတ်တဲ့အခါကျရင်ဘုရားရှင်မေတ္တာရလာပြီဆိုကြံတဲ့အရေးချင်းတွေကတော့သူ့သူ automatic ရောက်လာမှာဖြစ်တယ် For an example, if one tries to learn how to forgive, he might be able to forgive at some point. At some point, he might not be able until he realizes that, oh, I should have forgiven. So တကယ်လို့လူတယောက်ကကွင်းလွတ်တတ်ဖို့ကြိုးစားမယ်ဆိုရင်တခါတလေကွင်းလွတ်တတ်တာရှိမယ်တခါလေကွင်းမလွတ်တတ်တာရှိမယ်တခါလေလည်းကွင်းလွတ်တတ်တာမှားသွားပြီလားဆိုတာရှိမယ်ကွင်းမလွတ်တတ်တာမှန်သွားပြီလားအဲ့လိုမျိုးတွေရှိနိုင်တယ်ပေါ့နော် Because this doesn't come through nature, it comes through some mundane practice, mundane arrangements. ဒီကိုယ့်ဘာကိုကွင်းလွတ်တတ်ဖို့ကြိုးစားတာတို့ဘာလို့ညာတို့ဆိုတာဒီဒါတကယ်တမ်းပြောရင်လောကီရဲ့အနေထားနဲ့လောကီရဲ့တွေးခေါ်နေကျွန်တော်ကြိုးစားနေကြတာဖြစ်တယ် But when the pure nature of a jiva is awakened, forgiving is no longer something which is like artificially imposed. ဆိုတကယ်ကိုဖြူစင်တဲ့မေတ္တာနဲ့ကျွန်တော်တို့ရဲ့မူလပဂတိစွာတို့ကိုကျွန်တော်ကနှိုးကြအောင်လုပ်လာပြီဆိုရင်အဲ့ဒီတော့ကွင်းလွတ်တယ်လို့ဘာလို့ညာလို့ဆိုတဲ့ကိစ္စကကျွန်တော်အတင်းကာရောလုပ်ယူရတာမျိုးမဟုတ်ဘဲနဲ့ပုံမှန်ကိုဖြစ်နေတာပေါ့ So awakened jiva, he doesn't need to forgive because in the first place he doesn't take offense. ဒီနှိုးကြလာတဲ့ကြီးပါတယောက်ကသူများကိုဘာမှခွင့်လွတ်စရာကိုမလိုဘူးဘာဖြစ်လို့ဆိုတော့သူကဘယ်အောင်မှသူအပြစ်လို့လည်းမမြင်ဘူးတဲ့သူက Forgiving means that one has already taken an offense. ဆိုတော့လူတယောက်ကိုခွင့်လွတ်ဖို့ဆိုတာဒီတကိုယ်တည်းကသူများရှိကနေပြီးစော်ကားတာကိုခံလိုက်ရလို့ဆိုတဲ့အနေအထားကိုသူခံယူသားလို့ဖြစ်တယ် Which means it doesn't come naturally from the nature of a jiva, it comes from some practice. ဆိုတော့တကယ်တမ်းကအဲ့ဒီခုနပြောတဲ့ဒီဥစ္စာကိုတခုခုလုံးယူတာပေါ့ဗျာဒါကြီးပါရဲ့ငကိုယ်တည်းကထွက်လာတာမဟုတ်ဘူးပေါ့ So all similarly, all qualities are awakened from the nature of a jiva. It doesn't come from some mundane like practice. အဲ့တော့ဘုရားရှင်တာဝကမှာရှိပါတယ်ဆိုတော့ကောင်းတဲ့အရေးချင်းတွေအားလုံးကဒီကြီးပါရဲ့ original အနေအထားကိုသူ့ကိုယ်သူနားလည်သွားတဲ့အခါမှာ auto ဖြစ်လာမှဖြစ်တယ်ကျွန်တော်လုံးယူရတာမျိုးမဟုတ်ပါဘူး It comes naturally from a jiva itself. တော့ကြီးပါအတွက်ကသူသဘာဝအတိုင်းဖြစ်လာမှာဖြစ် Yeah, so one doesn't have to force themselves to learn how to forgive or anything. They just have to chant the holy name and then automatically they'll stop taking offenses. So ဘာမှလည်းလုံးယူနေကြမလို့ပေါ့ဗျာเนาะတစ်ဖက်ကနေပြီးတော့ဘုရားရှင်နာမည်တော်ဥစ္စာဇက်တိုက်တာယွတ်နေကျန်တဲ့ဥစ္စာတွေအားလုံးကခုနပြောတဲ့နော်ခွင့်လွတ်တာတို့ဘာလို့ညာအဲသူတို့ automatic ဖြစ်လာမှာဖြစ်တယ်သူများကျွန်တော်စော်ကားတွေလို့ကျွန်တော်ထင်မှာမဟုတ်တော့ဘူး So similarly, happiness won't come from natural situations. Will come from a nature, from a jiva itself. ပျော်ရွှင်မှုကလည်းဒီလိုပဲ situation ကနေပြီးတော့ဖြစ်လာမှာမဟုတ်ဘူးတဲ့ကျွန်တော်တို့ရဲ့နော်ဒီ original ကျွန်တော်တို့ရဲ့ဟိုမှာကလေးကဟို automatic ဖြစ်လာမှာဖြစ်တယ်ကြီးပါရဲ့တက်ရှိရဲ့ဟို Which means even if things are good or bad, the jiva will always be situated in bliss. နော်ကောင်းတာဖြစ်မကောင်းတာဖြစ်ကြီးပါရှိကနေပြီးတော့ automatic ထွက်လာမှာဖြစ်တယ် So sometimes when things are challenging devotional service, the jiva might appear to be agitated. တခါတလေကျရင်လည်းအမတမကကဲမှုတွေကြုံရကြရင်ကြီးပါကတခါလေစိတ်ဖြုတ်ထွေးလိုမျိုးဖြစ်ကောင်းဖြစ်လိမ့်မယ် But internally, a jiva is always satisfied. ဒါပေမဲ့တကယ်တမ်းပြောရရင်တော့ကြီးပါကအတွင်းမှာကြည့်မယ်ဆိုရင်သူအမြဲတမ်းစိတ်ချမ်းသာပါတယ် Is that clear, Mata? ပရဘုဒ္ဓနားလည်လား Okay, Prabhu. He understand Prabhu now. Okay. So any other questions? ပြောပါမရှိရင်တော့ကျွန်တော်ဒီနေ့ဒီမှာပဲရနာပြမယ်မနက်ဖြန်ကြရင်ကျွန်တော်ညနေပိုင်းမှာ
နော်၈နာရီညပိုင်းအစီအစဉ်ဖြစ်ပါတယ်မနေ့ပြန်ကြတော့ဒီနောက်တိုင်းကလူတွေကပြောမှဖြစ်တဲ့အတွက်မနေ့ပြန်ကြတော့ညနေပိုင်းအစီအစဉ်ဖြစ်ပါတယ် Is there any more question ပြဘုခုတော့မေးကြည့်ကြလို့ ဟုတ်ကဲ့မေးပါခင်ဗျာ ကျွန်တော်တို့ဖျားရှင်နာမတော်ကိုယူဆိုတာလို့ပဲပြောပေါ့နော်ဖျားသခင်ရှိကိုကျွန်တော်တို့အလုပ်ကျွေးပြုလို့ပဲပြောကျွန်တော်တို့ဖျားသခင်မေတ္တာကိုခံတယ်လို့ပဲပြောကျွန်တော်တို့ဒီအခြေခံအစစ်မှာကျွန်တော်တို့ဒီလိုက်နိုင်ရမယ်တီလာအကျင့်စာရိတ်အကျင့်တီလာလို့စောက်တီတီလာလိုက်နိုင်မယ်အကျင့်ဒီဟာတွေနဲ့ပတ်သက်လို့ပါအခြေခံအစစ်မှာအားလည်းချက်တစ်ခုခုပြသွားရင်ဘယ်လိုချင်းနဲ့ပါနိုင်ရောက်ချင်မှရောက်မှာအဲ့ဒါကြောင့်ကျွန်တော်အရေးအကြီးဆုံးကကျွန်တော်ဒီလာပိုင်းဆိုင်ရာကျွန်တော်တို့အရေးကြီးရလို့ကျွန်တော်ထင်ပါတယ်အဲ့ဒါဒီစောက်တည်ရမယ်တီလာနဲ့ပတ်သက်ပြီးပါလိုက်နိုင်မယ်စီမင်းတက်နေတဲ့ပတ်သက်ပြီးပါကျွန်တော်နည်းနည်းလေးဒီဟာတွေကိုကျွန်တော်တို့လားနေနည်းနည်းလေးရှင်းပြပေးစီချင်တာပါအဲ့ဒါဒီပါနောက်တစ်ခုကဒီတင်လန်းကအခုကျွန်တော်တို့နားထောင်နေတာ audio signal အားလည်းကျအများဖြစ်တဲ့ကနေတောက်လျှောက်နားထောင်နေမှာပရဘူးတို့အဲ့ဘက်ကနေပြောနေတာပြတ်တော့ဖြစ်ပြီးတော့ပျောက်သွားပြီးမှပြန်ပြီးပေါ်လာဒီဖြစ်ပဲတင်မှာဖြစ်လာမှာဖြစ်လာတော့ဒီနေ့တော့ကျွန်တော်နားထောင်နေတာမှာတရားနာရတာအားရခြေလာမှုသိမရှိဘူးအဲ့တော့ကျွန်တော်ဒီတင်နားနေနဲ့ပတ်သက်ပြီးတော့မှအခုဒီနေ့ရေရက်တွေပြောတာတွေကျွန်တော်ပြန်ပြီးနားထောင်ရမှာဘယ်လိုနဲ့ပြန်မှာရတယ်ကျွန်တော်တို့ဒီ YouTube မှာ ISKCON မြန်မာ Spiritual Education ဆိုတဲ့ channel ရှိပါတယ်အဲ့ဒီ channel မှာကျွန်တော်အကုန်လုံးတင်ပေးထားပါတယ်ခင်ဗျာဒီဥစ္စာကိုလည်းကျွန်တော်ပြန်ပြီးတော့တင်ပေးပါမယ်နော်အဲ့ကကြရင်နော်ဒီဟာကိုနားလဲဖို့အတွက်ကိုနော်ပြန်သွားဖြစ် So Prabhu his question is that yes of course we have to chant the holy name and all but also he thinks that he was thinking that there must be some some basic rules and regulations to build up our character to build up our austerity to get out of this material world. So if there is some deficiency to stick to the rules and regulations, what will be the result? And although they were trying to do, but you want to know two things. One is what are the basic rules and regulations to get out of this material world, and the second thing is that if there is some deficiency to stick to the rules, what will happen to that jiva? So, first of all, one must give up sinful activities, which is like illicit sex, meat eating, gambling, and intoxication. When you give up this and then you don't associate with any of this and then you keep on chanting without faith, you don't like the unfortunate situation with us in Kali Yuga is that we're not geared to understand what is good, what is bad. So sometimes, like when you given, especially for the example where the holy name is the only way to attain pure devotional service or to purify the heart, we understand, we accept that, but the conviction that this actually is the only way, we don't necessarily have that. So one has to be like, actually, this is only awakened when one serves Vaishnavas. Serving Vaishnavas is a good start. Good start by serving Vaishnavas. ကျွန်တော်တို့ကဘာလို့ရမလဲဆိုတော့ဒီအကုသိုလ်လုပ်ရက်တွေဖြစ်တယ်သူများတက်ကိုမတက်ဘူးမစားဘူးသူများတားမရမပြမဘူးလောင်းကစားမလုပ်ဘူးမြေစရောမသုံးဆွဲဘူးပေါ့နော်ဒီဥစ္စာတွေအားလုံးကိုကျွန်တော်တို့ကလုပ်ရမယ်ပေါ့နော်ကျွန်တော်အဲ့လိုလုပ်တဲ့အခါကြာပြီးတော့မှသာလေဘုရားရှင်နာမည်တော်ပို့ပြီးတော့အားရပါရစိတ်တိုင်းလာမယ်ကျွန်တော်ဘုရားနဲ့ပို့ပြီးတော့နီးစပ်လာမှာဖြစ်တယ် Yes bro. Oh, I thought maybe you don't need to translate that. Yeah, I was trying to catch up the. Okay. Yes. Sorry. So the thing is, when we have this tendency to serve Vaishnavas, automatically the faith for the holy name awakens.
ဆိုတော့ဒီစီကံတွေကိုလိုက်လာတဲ့အခါကျရင်ဘာဖြစ်လာမလဲဆိုတော့ကျွန်တော်တို့ရဲ့ဒီဘုရားရှင်ရဲ့နာမတော်ပေါ်မှာယုံကြည်မှုကကျွန်တော်တို့ထဲမှာနိုးကြားလာမှာဖြစ်တယ် So the faith to the holy name will never awaken if there's no service to Vaishnavas. ဆိုဘုရားရှင်ရဲ့ဘတ်တာတွေကိုစေပါမလုပ်ဘူးဥဒ္ဒဘအကုသိုလ်လုပ်တွေကိုမရက်ဘူးဆိုရင်ကျွန်တော်ကနေပြီးတော့ဘုရားရှင်ရဲ့နာမတော်မှာယုံကြည်မှုကိုကျွန်တော်တိဆောက်လို့ရမှာမဟုတ်ဘူးကျွန်တော်နိုးကြားလာမှာလည်းမဟုတ်ဘူး So by serving Vaishnavas, Krishna awakens our faith in the holy name. Vaishnava တွေကိုစေပါလုပ်တဲ့အခါကြာမှသာလျှင် Krishna ကကျွန်တော်တို့ကိုယုံကြည်မှုကိုတိဆောက်ပေးမှာဖြစ်တယ် And by having faith in the holy name, understanding that by chanting Hare Krishna Maha Mantra, I'm already 100% associating with Krishna. နောက်တစ်ခုကကျွန်တော်ဗာလဲဆိုတော့ငကိုတည်းကကျွန်တော်တို့ကဘုရားရှင်နာမတော်ကိုယုတ်ပြီးစွာနဲ့ပဲဘုရားရှင် Krishna နဲ့ကျွန်တော်ပေါင်းဖော်နေတာဖြစ်တယ် And all the bads, like the holy name bad, the holy name this and this bad, this, it will go away. ဘုရားရှင်နာမတော်ရှိတယ်ဒါမဲ့လည်းဟိုဒါမဲ့လည်းဒီဟာဒါမဲ့လည်းအဲ့ဒါတွေအလုံးပျောက်သွားမှာဖြစ်တယ် You will only have in the holy name as it is. The holy name is Krishna himself. ဘုရားရှင် Krishna ကိုယ်တိုင်ကဘုရားရှင်နာမတော်ဖြစ်တယ်ဆိုတော့သိလာလိမ့်မယ် Then you will never by any situation want to be taken away from the association of Krishna. အဲ့ကကြရင်ဘာဖြစ်လာမလဲဆိုတော့ဘုရားရှင် Krishna နဲ့ကျွန်တော်နဲ့ဝေးသွားမှာကိုကျွန်တော်လုံးဝလက်မခံနိုင်ဘူးဖြစ်လာမယ် It is said that the Kanishta Adhikari only chants whenever an opportunity is there. So Kanishta Adhikari လို့ခေါ်တဲ့အနည်းဆုံးအဆင့်မှာရှိတဲ့တာဝကကသူကဘာလုပ်မလဲဆိုတော့အခြေအနေပေးမှပဲပဋိစိတ်တယ် He will chant and after finishing his rounds he put a big bag aside. သူဘာလုပ်မလဲဆိုရင်အနည်းဆုံးအဆင့်မှာရှိတဲ့တာဝကကဘာလုပ်မလဲဆိုတော့ပဋိပြီးတာနဲ့တပြိုင်နက်ပဋိအိတ်ကိုချိတ်ထားလိုက် But the Madhyama Adhikari chants all the time. Madhyama Adhikari လို့ခေါ်တဲ့နော်အလဲလဲတန်းစားဘုရားရှင်ရဲ့တာဝကကသူကဘာလုပ်မလဲဆိုတော့အမြဲတမ်းလို့ပဋိစိတ်နေတယ် And the Uttama Adhikari by his presence alone everyone chants. ဥတ္တမအဓိကာရီလို့ခေါ်တဲ့အဆင့်မြင့်ဆုံးသောတာဝကကသူရောက်လာရင်ကိုလူတွေက automatic ဘုရားရှင်နာမတော်ကိုရွတ်ချင်စိတ်ပေါက်လာမယ် So when one serves Vaishnavas, they come to the point of Madhyama Adhikari and he'll chant constantly. တော့လူတယောက်ဟာနော်ဒီဘုရားရှင်ရဲ့တာဝကတွေကိုသူကနော်စေဝါလုပ်တဲ့အခါမှာသူက automatic မတရားမအဓိကာရီဆိုတဲ့အဆင့်ကိုရောက်လာပါတယ် If he doesn't commit offenses, he can easily step up to Uttama Adhikari. တကယ်လို့သာသူကအကုသိုလ်တွေပေါ့ဒီ sorry အပရာတွေမလုပ်ဘူးဆိုရင်ပေါ့နော် offense တွေမလုပ်ဘူးဆိုရင်အပြစ်တွေမလုပ်ဘူးဆိုရင်တော့သူက automatic ဥတ္တမအဓိကာရီဆိုတဲ့အဆင့်ကိုသူဥပြောင်းနိုင်ပါတယ် So the basic of Krishna consciousness is to attain faith in the holy name. အခြေခံပေါ့ Krishna တို့တည်းရဲ့တကယ်အခြေခံကဘာလဲလို့မေးရင်ဘုရားရှင်မြင့်မြတ်တဲ့နာမတော်ပေါ်မှာကျွန်တော်ယုံကြည်မှုရှိဖို့ဖြစ်တယ် When you have faith in the holy name, you will never worry about developing any good qualities because all good qualities becomes your nature. ဆိုတော့ဘုရားရှင်မြင့်မြတ်တဲ့နာမတော်မှာကျွန်တော်တကယ်ပြည့်ဝတဲ့ယုံကြည်မှုရှိလာတဲ့အခါကျရင်တဲ့ကျွန်တော်ဟာနော်တခြားကောင်းတယ်ဆိုတဲ့အရေးချင်းတွေဘယ်ဟာမှကျွန်တော်ကောင်းထဲမှာရှိမှာမဟုတ်တော့ဘူးဘာဖြစ်လို့လဲဆိုတော့ဘုရားရှင်မြင့်မြတ်တဲ့နာမတော်ထဲမှာကောင်းတဲ့အရေးချင်းတွေအလုံးစုံကိန်းအောင်နေလို့ဖြစ်ပါတယ် So there's no other artificial way which will give you proper good qualities. တခြားဘယ်နည်းနဲ့မှကျွန်တော်တို့ရဲ့ကောင်းတဲ့အနေအထားတစ်ခုကိုစူးစမ်းရင်လည်းအပေါ်ယံပဲဖြစ်နေမှာပေါ့နော် You can practice some artificial methods and think I have good qualities, but these good qualities will always be challenged. ဆိုတော့ဒီကျွန်တော်ကတခြားနည်းတွေနဲ့ကျွန်တော်ရဲ့ကောင်းတဲ့အရေးချင်းတွေတိဆောက်ကောင်းတိဆောက်လိမ့်မယ်ဒါပေမဲ့အဲ့ဒီအရေးချင်းတွေတိဆောက်ရင်လည်းနော်အဲ့ဒီတိဆောက်တဲ့အရေးချင်းတွေအမြဲတမ်းအခက်အခဲတွေကြုံတွေ့ရမှာဖြစ်တယ် Unless if these good qualities come directly from the soul's proper nature, then there won't be any challenge. တော့ဒီဥစ္စာကဘယ်လိုပဲဖြစ်ဖြစ်ပေါ့ဗျာနော်ဒီတခြားနည်းနဲ့ရောက်လာတယ်ဘာမှမထူးပေါ့ဒီဥစ္စာအမြဲတမ်း challenge တွေကြုံရမှာဖြစ်တယ် Because even a person who claims that they forgive, sometimes they become agitated and later on they come to their senses. တော့တကယ်လို့နောက်ဆုံးတော့တင်နီးလမ်းပေါင်းစုံနဲ့သူတို့ခွင့်လွတ်တတ်ဖို့တင်တဲ့လူတွေလည်းပေါ့ဗျာခွင့်လွတ်ပြီးသွားပြီဆိုရင်တခါလေကြာရင်နောက်ဆုံးကျသူတို့နောင်တရတယ်ဟာခွင့်လွတ်ရမှားသွားပြီဆိုတော့ But by the time they come to their senses, they already caused damage. တော့သူတို့ရဲ့ဥစ္စာတွေနောက်ပိုင်းကျတော့သူတို့ယုံကြည်မှုတွေယိုယွင်းလာတယ်ပေါ့ဗျာ So for proper good qualities to awaken, only the holy name can help with that. So အဲ့ဒီဘုရားရှင်နာမတော်ကိုယုံကြည်မှုရှိလာဖို့သာလျှင်အရေးကြီးဆုံးအချိန်ဖြစ်ပါတယ် Is that clear? Yes အဖြေရလားတဲ့ So there is one more question Prabhu Okay.
For a person who who's not staying in the ashram and who's staying in the home, how do we do Vaishnava Seva? Uh, if they stay at home in an island, that might be like impossible to do Vaishnava Seva if they're staying alone in an island. But everywhere there's always Vaishnavas. Even if you stay home, there's always an opportunity to serve Vaishnavas who are your neighbors or live close by or something. There's always a platform to serve Vaishnavas. So, Prabhu ကဘာပြောလဲဆိုတော့လူတစ်ယောက်ကတဲ့ကျွန်းတစ်ကျွန်းထဲမှာတယောက်တည်းနေတော့သူက Vaishnava Seva လို့မရပါဘူးတဲ့ဒါပေမဲ့အိမ်မှာနေမယ်ဆိုရင်အိမ်ပတ်ဝန်းကျင်မှာနော်မိသားစုတွေအတိတွေထဲမှာမိတ်ဆွေတွေထဲမှာတော့ Vaishnava ဆိုတာရှိမှာပဲတဲ့သူတို့တွေကိုကောင်းကောင်း Seva လုပ်လို့ရပါတယ် So Krishna says that those who say they are my devotees, they are not my devotees. So Krishna ကဘာပြောလဲဆိုတော့ငါရဲ့ Bhakta လို့ပြောတဲ့သူတွေက Bhakta မဟုတ်ဘူးတဲ့ But those who are devoted to my devotees are my actual devotees. ငါရဲ့ Bhakta တွေပေါ်မှာတကယ်နော် Bhakti ရှိတဲ့သူတွေကပဲ Bhakta ဖြစ်တယ်ဆိုပြီးတော့ Krishna ကိုယ်တိုင်ပြောထားတယ် So in the Kanishta level, one thinks I'll serve Krishna directly. So Kanishta ဆိုတဲ့အနည်းဆုံးအဆင့်မှာဆိုတော့ Bhakta တယောက်ကဘာစဉ်းစားလဲဆိုတော့ Krishna ကိုတိုက်ရိုက် Seva လုပ်မယ်လို့စဉ်းစားတယ် But the one who understands the ways of serving Krishna, he serves the devotees of Krishna. ဆိုတော့တကယ်အဆင့်မြင့်လာတဲ့အခါကျရင် Krishna ရဲ့ Bhakta တွေကိုSeva လုပ်တာပိုကောင်းတယ်ဆိုတာသိလာမယ် And therefore he becomes a Krishna Bhakta. ဒါအဲ့ကကျရင် Krishna Bhakta ဖြစ်လာမယ် Yeah, so there's always devotees to serve, And the only difficulty in serving devotees is when one thinks I'm a pure devotee, everyone is not. ဘယ်အချိန်ကြမှာသူများတွေကို Seva လုပ်တာကိုခက်ခဲဖြစ်လာမလဲဆိုရင်ကို Bhakta ဆိုတဲ့ဖြူစင်တဲ့ Bhakta ဆိုတော့ထင်လာတဲ့ခါကျရင်သူများကို Seva မလုပ်မှဖြစ်တယ် But when one is humble enough to understand that I'm very fallen, everyone is advanced, and I benefit a lot by serving them, then one is in good fortune. တော့ကိုကနှိမ့်ကြတယ်ဆိုတဲ့နေတာကိုကိုသိတယ်ဆိုရင်တဲ့ Vaishnava ဆိုတာဘယ်နေရာမှာမဆိုရှာပြီးတော့ Seva လုပ်လို့ရပါတယ် So this is only difficult in Kali Yuga because no one is humble enough to serve another person. ဒီ Kali Yuga မှာရှိတဲ့အဆိုးဆုံးကိစ္စတစ်ခုကဘာလဲဆိုတော့နော်ချားလူတွေကို Seva မလုပ်ချင်တဲ့ဥစ္စာ So actually Prabhupada says that if you go out to the streets and talk to people in the streets, your advancement in spiritual life will be very, very fast. သူများတွေကိုသွားပြီးတော့ပြင်မှာထွက်ပြီးတော့စကားမပြောသေးသေးသူများတွေကိုလိုက်ပြီးတော့ Seva မလုပ်သေးသေးเนาะကျွန်တော်တို့ရဲ့လောကုတ္တရာတိုးတက်မှုကအင်မတန်မှနှောင့်နှေးမှာဖြစ်တယ် We also see in Prabhupada's practice when he was still in India before he went to the West. เนาะ Prabhupada ကလည်းအိန္ဒိယမှာတောက်လျှောက်ခီးသွားတာကိုတွေ့ခဲ့မှာပါတဲ့နောက်တိုင်းကိုမသွားခင်တော့ Whenever I went out, maybe to buy a candle or to print some book or to wherever I went, he will engage in talking to people about Krishna consciousness. So Prabhu ကအပြင်သွားပြီးတော့เนาะဘာပဲလို့ပေါ့စားစားပဲဝယ်เนาะဒါမှမဟုတ်လည်းပြောင်းနိုင်မဲ့ဝယ်ရောက်တဲ့နေရာမှာ Krishna ကိုသူများတွေကိုပေးဖို့ကြိုးစားတယ်တဲ့ So when you go out to the streets, you meet people, you talk about Krishna, you give them some book, your spiritual advancement is guaranteed. လူတွေကိုတော့တွေ့ပါအပြင်သွားတဲ့ကံမှာပြည့်လူတွေတွေ့ပါစကားပြောပါ Krishna ကိုသူတို့ကိုပေးပါအဲ့လိုကကြရင်ကျွန်တော်ရဲ့တေးကြဖို့လောကုတ္တရာတိုးတက်မှုကတေးကြတယ် And those people out there actually they will force you to develop humility. So အဲ့လိုမျိုးရှိတဲ့လူပဲကိုယ်ကိုယုံကြည်နေကြမှုဆိုတာဒီစောင့်နိုင်မှာပါ That way you'll be able to serve Vaishnavas. အဲ့ကကြတဲ့ Vaishnava တွေကို Seva လုပ်နိုင်မှာပါ And then your spiritual life is guaranteed. အဲ့ကကြရင်လောကုတ္တရာเนาะဘဝတေးကြတယ် You will attain perfection. အဲ့ကကြမှာလာရင်ဒီပြည့်စုံမှုတစ်ခုရမှာဖြစ်တယ် Is that clear? ဖြေရလားမာတာကြီး Hare Krishna If there's another question, that would be good. Yes မေးခွန်းရှိရင်ပြောပါဦးနာမေးတဲ့မေးခွန်းကအိမ်မှာနေပြီးတော့ Seva လုပ်အောင်မပြောတာလားဒါမှမဟုတ်တော့ဘုရားကျောင်းမှာရှိတဲ့သူတွေပဲ Vaishnava လို့ထင်နေတာကိုပြောတာလား So if one makes it a goal never to go to sleep without reading even one paragraph of Prabhupada's books. လူ
လူတယောက်ကတဲ့ပရောပတ်တဲ့စာအုပ်တစ်ပိုက်တောင်မှမဖတ်ဘဲနဲ့အိတ်တဲ့ဆိုရင် Make sure that every day of your life you never go to sleep without reading even one paragraph. ပရောပတ်တဲ့စာအုပ်ကိုတစ်ပိုက်လောက်မှမဖတ်ဘဲနဲ့တော့ဘယ်တော့မှမအိတ်ဖို့ကြိုးစားပါနဲ့ One will be convinced to chant. အဲ့ဒီခါကျရင်တေချာပေါ့ဘုရားရှင်နာမတော်ကိုရွတ်ဆိုခြင်းတွေပေါက်လာလိမ့်မယ် Prabhupada said he wrote so many books just to convince us to chant. ပရောပတ်ဘာပြောလဲဆိုတော့ဒီစာအုပ်တွေအားလုံးရေးထားတာကတဲ့မင်းတို့ကိုယ်ပရိစိတ်စေခြင်းလို့ပြောတယ် And by chanting alone, all good qualities ဘုရားရှင်နာမတော်ကိုရွတ်တာတစ်ခုတည်းနဲ့နေကျန်တဲ့ရည်ချင်းအကောင်းတွေအားလုံးရောက်လာမှာပါ will fall into place. အဲ့ဥစ္စာတွေအားလုံးဖြစ်လာလိမ့်မယ် So you ask about like what if one stays at home and not how is it possible to serve Vaishnavas even by reading Prabhupada's books? That's service to Prabhupada. နောက်ဆုံးအိမ်မှာနေနေလေတဲ့နော်ပရောပတ်တဲ့စာအုပ်ကိုဖတ်ပြီးတော့ပရောပတ်ကိုစေပါလုပ်လို့ရတယ်တဲ့အဲ့ဒါလည်း Vaishnava စေပါပဲ Because if you don't read Prabhupada, it means that Prabhupada's books mean that Prabhupada wrote so many books for nothing. ခင်ဗျားတို့ပရောပတ်စာအုပ်ကိုမဖတ်ဘူးဆိုတဲ့သဘောကဘာလဲဆိုရင်ပရောပတ်ကဒီစာအုပ်တွေအားလုံးရေးထားတာအလကားပဲ So by reading Prabhupada's books, you're already serving Prabhupada, and then you'll have faith in holy name. ပရောပတ်တဲ့စာအုပ်ကိုဖတ်တယ်ဆိုတာပရောပတ်ဆိုစေပါလုပ်နေတာပဲတဲ့အဲ့ကကြာရင်ဘုရားရှင်နာမတော်မှာယုံကြည်မှုရှိတာလေ Is that okay? Yes bro yes so thank you Prabhu thank you for your kind sparing of your time and also we hope to associate with your lecture more and more in the future and we would like to express our heartfelt thanks to your service and we want to pray for Prabhupada to pray to Prabhupada and Lord Krishna to shower all the blessing to you thank you Prabhu thank you so much Helloကျေးဇူးတင်ပါတယ် so Hare Krishna so မနက်ဖြန်ကျရင်ကျွန်တော်တို့ညနေပိုင်းမှာကျွန်တော်တို့အစီအစဉ်ရှိပါတယ် tomorrow we have a section at the evening time at 8 o'clock အားလုံးကျေးဇူးတင်ပါတယ် Hare Krishna Pancha Kalpatriyasya Kripa Sindhu Vacha Patitanam Bhavanebhyo Vaishnavebhyo Namo Namo Ananda Kodi Vaishnavanda ki jai La Prabhupada ki jai Thank you Prabhu thank you so much